အော်ဒီနေ့မှာစာဒန်နိုင်ငံရဲ့လှုပ်ဆောင်နေတဲ့အရာတွေအကုန်လုံးကိုကျွန်တော်ပျော်ကြပျက်စီးဖို့များများကျွန်တော်တို့ကြွေးကြော်ကြမှာဖြစ်တယ်။များများကျွန်တော်ဆူတောင်းကြမှာဖြစ်တယ်ဆိုတော့ရောက်တိုင်းကိုကြောက်ပြခြင်းပါတယ်။ဟာလေလုယ။ဟာလေလုယ။ဘာကြောက်လဲ။ကျွန်တော်ဒီနေရာမှာဝိညာဉ်တိုက်ပွဲအကြောင်းကိုလည်းအပတ်ပေါင်းများစွာလေးလာခဲ့။နေ့တိုင်းလူလူလည်းလေးလာခဲ့ကြပြီ။ ဆုံးတွေလဲလက်တွေတောင်းနေကြပြီကျွန်တော်အစာတွေလဲလက်တွေရှောင်နေကြပြီနိုင်ငံဒကာမှာလဲဆုတောင်းပေးနေကြပြီမြန်မာနိုင်ငံရဲ့မြို့အသီးသီးမှာလဲ spiritual welfare တွေတကယ်လုပ်နေကြပါဗျာ hallelujah ကြောပြီးခဲ့တဲ့မနေ့ကဆိုရင်လဲကျွန်တော်အာဖရိကကျွန်တော်ဒီတမန်တော်တမန်တော်တယောက်ပဲဗောနော်ဘုရားသခင်တကယ်တုံးတဲ့ prophet တယောက်ပဲတို့လဲကျွန်တော်ကအာဖရိကမှာ corporate prayer နော်အာဖရိကတိုက်ကြီးကတစ်ခုလုံးမြန်မာနိုင်ငံအတွက်ကိုဝိညာဉ်တိုက်ပွဲလုပ်ပြပို့အတွက်ကျွန်တော်တို့စုတောင်းကြတယ်ကျွန်တော်တို့ရဲ့မျှော်လင့်ချက်က United State မှာမရှိပါကျွန်တော်တို့ရှိမှာပဲအာအကောင်ဆုံးလက်သက်ရှိတယ်ခုနကတော့ကျွန်တော်လီးခွား까요တယ်ဗောနော်လီးခွား까요တာဒါဓပုံရိုက်တာပါကျွန်တော်ကအလှရိုက်တာပါနော်အပြော်ရိုက်တာကျွန်တော်ရဲ့ကျွန်တော်မပြတ်တတ်ပါနော်ကျွန်တော်အရန်ကျွမ်းကျင်တဲ့အထင်ကြီးစောက်မှာဆိုတော့ ကျွန်တော်ကကျွန်တော်ကဘယ်လိုမျိုးနတ်ဆိုးကိုဘလိုဖိုက်ရရလဲပဲနားလေလားလူကိုဘလိုဖိုက်ရလဲသိမရအောင်လူကိုဖိုက်တိုင်းမှာကိုခံရတာများတယ်အဲ့ဒီနောက်ပိုင်းတွေကကျွန်တော်လိုင်းပြောင်းသွားတယ်နတ်ဆိုးကိုပဲဖိုက်တော့မယ်လို့เนาะအဲ့တော့လူကိုဖိုက်တိုင်းမှာကျွန်တော်ရှုံးတယ်ကျွန်တော်ရက်ွက်တင်းမှာတော့လဲငဲငဲရွေးစင်ကလေးကချန်ဖြစ်တယ်ချရတယ်အိမ်ပြန်လာရင်ကိုကြီးပဲရောင်းပြီးခံပြီးပြန်လာအကိုလုံးဝသွေးတွေထွက်ပြီးတော့ပြန်လာနောက်ပိုင်းတော့မလေးရှားနိုင်ငံရောက်တော့ဖရားသခင်ကိုတိုက်သွားတယ်ဝိညာဉ်တိုက်ပွဲကိုလည်းတဘောပေါက်သွား哦 အထူးကတေ wow. ာ့ချက်ကကဘာလဲကျွန်တော်သိပါဘူးဒီနေရာကိုငါတိုက်ရင်နိုင်တယ်ဆိုတာသိပါတယ်ဒါကြောင့်ဒါဝိတ်ကဂေါလေးရဲ့ကိုတွေးတဲ့အခါမင်းကတော့ဓားတွေလန့်နေနဲ့လာတယ်ငါကတော့မင်းကျိမ့်ပါတဲ့ထာဝရဘုရားနာမပါလေငါလာတယ်ဒါလလူရ်အာမင်ကျွန်တော်တို့ကတော့ဘုရားသခင်ရဲ့နာမနဲ့ကျွန်တော်တို့လာတယ်ကျွန်တော်တို့ရဲ့ biggest dangerous weapon အနေနဲ့အကြီးအဆုံးလက်လက်ကတန်ရှင်းသောဝိညာဉ်တော်ရဲ့ဖိသိပ်ခြင်းဖြစ်တယ်ထိလို့မရအောင်သူအဲ့ဒီဖိသိပ်ကိုထိလို့မရအောင်အဲ့ဒီဖိသိပ်ကအကုန်လုံးပြာကြပါ Hallelujah. Amen. Amen. အားကြောက်တင်းနဲ့ကျွန်တော်မအကောင်းဆုံးလက်နက်ရှိတယ်။ Amen. ကျွန်တော်တို့ဟာအသွေးသားရှိတော့ရန်သူတို့နဲ့စိုက်ပိုင်တိုက်နိုင်ရကြပြီ။မဟုတ်အထော့မြတ်တို့နဲ့လည်းကောင်းအာနာလည်းကျွန်တော်တို့ကတကယ်ဟိတ်ကွာတအိုတကယ်ဖိုက်လေလား။ကျွန်တော်တို့ကဒီ small demonz လေးတွေကိုဖိုက်နေရဟုတ်။တေးစားတေးစားလေးတွေနဲ့ကျွန်တော်တို့ကမကင်ရွယ်ဘူး။ကျွန်တော်တို့ကတကယ်ဟိတ်ကွာတ ညွန်ကြားချက်တွေအားလုံးလာတာအဲ့ဒီ head quarter အားလာတာသူတို့ရဲ့ telephone line တွေကိုကျွန်တော်တို့ဖြတ်လိုက်တာ hallelujah အာမင်ဒီ head quarter ကနေ satellite ကနေလာတာ base satellite လေစာရန်က prince of the power of the air အကတာကောင်းကင်ရဲ့တကူအစိုးရတော် main လို့ခေါ်တယ်စာရန်ဒီနေရာကနေဒီ head quarter satellite ကနေပြီးတော့သူကသူ့ရဲ့ strategy ကအဲ့ဒီကနေပြီးတော့ မည်ကြီးကိုမရောက်လာလို့ဆိုတော့ဒီလေးလိုက်လေးရနေပြီးတော့အိုင်ဒီယာတွေရောက်လာတယ်ဘယ်သူ့ရေးရှိကိုအိုင်ဒီယာလာတယ်ဂျန်ရယ်ရှိကိုလာလာကွန်မန်တာရှိကိုလာလာစစ်သားတွေရှိကိုလာလာ no every commandicom every idea တွေ every strategy တွေအကုန်လုံးကအိုင်ဒီယာတွေအားလုံးကနတ်ဆိုးနဲ့အဆက်အသွယ်ရှိတဲ့နဝိဇာတမားရှိကိုအရင်လာပါ နောက်ဝိဇာလိုကောက်သူကအရင်ဆုံးဒီအိုင်ဒီယာတွေကိုသူပေးပြီးမှာဒီနောက်ဝိဇာတွေကလူတွေကိုပြတ်ညှို့ကြတော့တယ်ခေါင်းဆောင်တွေကိုပြတ်ညှို့ကြတော့မစ်တီတိုင်းလို့မစ်တီတိုင်းလို့မစ်တီမြို့ကိုဖျက်စီဒီမြို့မှာမင်းတို့ပြတ်ဒီမြို့မှာမင်းတို့တတ်ဒီဘယူဟာတွေကကျွန်တော်တို့အဓိကဗျာဒိတ်ခင်ဖေးတဲ့ပါဝါဗျာဒိတ်ခင်ကျွန်တော်တို့ပေးတဲ့ပါဝါအဲ့ဒီကွန်နက်ကိုကျွန်တော်တို့ဖျက်နောက်ဆိုဘာအိုင်ဒီယာမှမရှိ နောက်ဆုံးဘာအိုင်ဒီယာမှလဲမရှိဘူးသူတို့ပြောတဲ့အိုင်ဒီယာတွေကလည်းအလုံးမဖြစ်တော့တာတိလာတယ်အဲ့ဒါကဘာဖြစ်လဲဆိုတော့ဓမ္မရံဆိုရင်ဒုတိယစောင်အခန်းကြီး7ခွအငွေ23ပါအဟိတ်တော်ဖီလာကြီးမိမိပြေးတော့အကြံကိုမလိုက်ကြသည့်အကြောင်းကိုသိနေတော့အခါကြီးကိုဂုံးနီးတင်စီပြီးလင်ထရွေ့မိမိယင်း မိမိနေရင်မြို့မိမိအိမ်သို့သွားသည်ဖြစ်အိမ်မှုအိမ်ရေးများကိုစီရင်ပြီးမှလယ်ချိုးတက်၍ထေရ၏ဘိုးဘေးတင်းကြိုက်နိုင်ကြိုကြာ၏ဒီမှာဘာတွေ့လဲအဲ့ဒီတော့ဖြေလာဆိုတာဘာတွေ့လဲ first prophet มาอยู่ใน first prophet sudden ပြီးတဲ့အကြံနေနဲ့နိုင်ငံခေါင်းဆောင်တွေ idea ပေးတာ wish talked cross power လို့အသုံးပြုတယ်။တို့ပေးတဲ့အကျံကိုနောက်ဆုံးမလိုက်ရတော့ဘူး။အချင်းကြီးဖြစ်သွားပြီတို့အကျံစီတွေ။ကျွန်တော်တို့အခုကြိုင်တွယ်နေတဲ့နေပဲဟာအဲ့ဒီနေပဲဖြစ်တယ်။ hallelujah ကျွန်တော်ကနတ်ဆိုးသေးလေးတွေနဲ့မဖိုက်တော့ဘူး။ amen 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 hallelujah ကျွန်တော်တို့ကတကယ် head quarter လာတဲ့ satanize ကနေလွတ်လိုက်တဲ့ satanic settle လိုက် sadan ye king dang galal satellites तो မြေကြီးမှာရှိတဲ့သူရဲ့ wish တောက်တဲ့အဟိတော့ဖိလာနေပေါ့အဆက်ဆက်ရှိတယ်။အဟိတော့ဖိလာနိုင်ငံကိုဖျက်စီးဖို့တော့အကြံပေးတယ်။နောက်ပြန်မှအကြံပေးတယ်တို့။ဒါပေမဲ့မဖြစ်လာလဲဆိုတော့နောက်ဆုံးတို့ရဲ့ idea တွေတခုမှမအောင်မြင်တော့။တို့ရဲ့ chance တွေတခုမှမအောင်မြင်တော့။ဘသူကြရှုံးလေ။စာတန်ရဲ့အကြံစီတွေအကုန်ကြရှုံးလေ။စာတန်နိုင်ငံပြုတ်လဲပြီ hallelujah เนี่ยซะပြီးတော့ကျင်းရတဲ့မြမာနိုင်ငံမှာလည်းအ හි တော်ဖီလာကြရှုံးတာကိုသင်ကြားရလိမ့်မယ်။အာမင်။မြမာနိုင်ငံမှာလည်းအ හි တော်ဖီလာကြရှုံးတာကိုသင်တို့ကြားရလိမ့်မယ်။နောက်မပါရှိတယ်ဆိုတော့စေတန်ရဲ့ idea strategy plan တွေအများကြီးရှိတယ်။ဒီမျိုးတွေကိုအကြီးအသေးတွေးတောခိုင်းရတယ်။စာတန်က သူကြိုက်တဲ့ strategy ကိုသူရေးဆွဲထားပြီးသား။ဒါပေမဲ့ကျွန်တော်တို့အမြေကြီးမှာဖြစ်နေတဲ့ဟာ ਉਹ ပဲ5ပဲဆိုရင်ဘယ်တော့မှတိုက်ပွဲကြီးတိုက်မှာမဟုတ်တော့။တိုက်ပွဲအစစ်ကမမြင်ရတဲ့နေဘေကအမှောင်လောကကြီးอ่ะ idea ပေးနေတာ။ဒါကြောင့်ကျွန်တော်တို့အဓိကဖြည့်ရှင်းတာဗမာရှင်းတာ။ကျွန်တော်တို့ကအဓိကဖြည့်ရှင်းတာ။ကျွန်တော်တို့လက်ထဲကဒုတ်ချောင်းလေးတစ်ချောင်းကဘာမှအသုံးမဝင်နိုင်။ကျွန်တော်တို့လက်ထဲကလက်လက်လေးတစ်ခုက ဒီပြည်တနာကိုဖြည့်ရှင်းလို့မရ။ဒီပြည်တနာကိုဖြည့်ရှင်းရမှာ။ကျွန်တော်တို့အဲ့ဒီ power အဲ့ဒီ idea တွေအကုန်လုံးကြရှုံးပို့တော့ဖြည့်စီးပြည့်နိုင်တဲ့တကူကကျွန်တော်တို့ဘုရားသခင်အပေးတာလေ။အဲ့ဒီတကူကတော့တန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ခြင်းတကူပဲဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ခြင်းတကူ။ဟာလေလုယ။ဒါကြောင့်မလို့ဘုရားသခင်ကရှမတ်တဲ့အခန်းကြီး၁၆မှာဒီလိုပြောတယ် မဒေကန <rium> ်ကြီး၁၆အခန်းငယ်စရှိပငါဆိုဒီကတင်သည်ပေဒရုဖြိဤကြောက်ပေါ်မှာငါအသင်းကိုငါတိဆောက်ပြီထိုအသင်းကိုမရဏနိုင်ငံကြီးတက္ကားတို့ဒီမနိုင်ရထိုအသင်းဆိုတာအသင်းတော်ကိုပြောတာကျွန်တော်ခုခေါ်ရဲ့အသင်းတော်ဒီအသင်းတော်ကိုဘာလို့မနိုင်ရဦးလဲမရဏနိုင်ငံရဲ့တက္ကားမနိုင်ရဘာလဲတက္ကားဆိုတာကျွန်တော်တို့သိတဲ့အိမ်တက္ကားကိုပြောတာ မရနာနိုင်ငံရဲ့တကားဆိုတာဟာမရနာနိုင်ငံရဲ့ strategy ကိုပြောတာစာဒန်နိုင်ငံရဲ့ strategy ကိုပြောတာစာဒန်နိုင်ငံရဲ့ need view hari ကိုပြောတာစာဒန်နိုင်ငံရဲ့ plan တွေကိုပြောတာစာဒန်ရဲ့အကျင့်အစီတွေသူတို့နိုင်ငံကဒီမြေကြီးမှာလုံးမဲ့အကျင့်အစီတွေအဲ့ဒီအစီစဉ်အကျင့်အစီသူတို့ရဲ့ strategy လို့ပြောတဲ့ need view hari ကအတင်းတော်ကိုမနိုင်ရ ဒါဆိုရင်အမောင်နိုင်ငံကြီးကိုဖြတ်စည်းပြနိုင်တာအဖွဲပဲရှိတယ်နှစ်ဖွဲမရှိဘူးနှစ်ဖွဲမရှိဘူးဒါကြောင့်ဒီခါကျွန်တော်ပြောတယ်ဆက်ဘေးဖေးဖွဲမှာပေါင်းလို့ငါတို့ကတီးတန်းတဖွဲပြတယ် hallelujah သာဒံနိုင်ငံကိုဖြတ်စည်းပြနိုင်တာတန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်တော်ကိုပဲရှိတယ်အာမင် hallelujah ယေရှုတို့ရဲ့မှာယောဟန်ခမ်းကြီး အငွေ36ပါ sorry ရ oh ah ောင်းခန်းကြီးဟုတ်တယ်18အခန်းငွေ36ပါငွေ36ပါယေရှုတို့တရလူတွေကမေးကုန်မေးအငွေ36ပါယေရှုဘုလို့ဖြစ်လဲယေရှုကဘာလို့လဲဘာလို့ပြောတာလဲယေရှုကအာမင်ယေရှုအာလုံးလေးစားတာ အလုံးလေးစားတယ်ယေရှုကိုကိုပဲလားကိုကိုပဲကျွန်တော်ယေရှုချစ်ချစ်တယ်အဲ့ဒီယေရှုကဘာပြောလဲငါဤနိုင်ငံသည်ဤလောကနှင့်မဆက်ဆိုင်နဲ့ပြီးပြီဟာလေလုယအာမင်ငါဤနိုင်ငံသည်ဤလောကနှင့်မဆက်ဆိုင်သင်နဲ့ကျွန်တော်ကဘယ်မှာ represent လုပ်လဲကောင်းကောင်းသိရမယ်ဘ누구ကို represent လုပ်လဲကောင်းကောင်းသိရမယ်ဘ누구ကိုကိုစားပြုနေလဲကောင်းကောင်းသိရမယ်လူတွေအကြိုက်ကိုစားပြုတာမဟုတ်ဘူး ဘယ်သူကိုးစားပြုတ်အောင်လေကောင်းကောင်းကြည့်ရမယ်။အဲဒီယေရှုကတည့်ပြောပြီ။ငါနိုင်ငံငါတော်တဲ့ဒီလောကနိုင်ငံကိုမဆိုင်တာလေ။သူကတခြားနိုင်ငံအကြောင်းရှင်းပြတယ်။ဘေးနိုင်ငံအတွက်မတည့်ရက်မလဲဆိုယေရှုကငါနိုင်ငံကတော့ဒီလောကနိုင်ငံတနိုင်ငံနဲ့မှငါမဆိုင်ဘူးလေ။အဲဘာလို့ပြောတာလဲ။ယေရှုပြောတာ။ကြီးကြေတာနော်ယေရှုကြီးကြေတာလာနေသွားတာဣသရေလမှာလာနေပြီငါနဲ့မဆိုင်ဘူးခါ။ကိုတော့ อิสราเอลมาหนีเลยสรไอ้สก้าတော့မပြောနဲ့လीနဲနဲတော့နဲနဲတော့နဲနဲတော့ကြိကြက်ပြောဦးလीလောဟာကတိုင်တိုက်ရင်တိုက်အပလိစေမရဦးယေရှုอ่ะบ่ပြောเลยငါနိုင်ငံကြီးอีโลกะเนี่ยကိုမဆိုင်တာတဲ့ငါနိုင်ငံကြီးอีโลกะเนี่ยဆက်ဆိုင်ရင်းเนี่ยငါ ठी ยูระหลูတို့လက် तो မหยောက်เสียခြင်းกาငါอิหลูတို့ ठी ไต้หลั่นจ้าเลยไปงาตาတဲ့ငါနိုင်ငံงาตาดีโลกะเนี่ยตาส่ายเนะဆိုอย่าง တကယ်လို့သာငါသာဒီလောကနဲ့ဆိုင်တဲ့လူတစ်ယောက်ကြောင့်ကိုကိုကိုအတိမ်းအပြည့့်မယ်ဆိုရင်ငါလူရ ையா ငါနဲ့ငါအဲ့အတွက်ဘာလုပ်ပါလဲလောကအကတိုင်းတက်เสียရမလို့အောင်ယူတတ်လူတို့လက်ထဲကိုမရောက်အောင်ဘာလုပ်မင်းပါလဲတိုက်ပွဲဝင်ပါခတ်တာယေရှုတပည်တွေကတယောက်မှမတိုက်ကြဘူးယေရှုကလည်းတယောက်မှမတိုက်ခိုင်းဘူးဘာလုပ်လဲငါတို့ကဤလောကနဲ့ကိုမဆိုင်တာโอเคနော် တိုက်ပွဲအဲ့ဒီယေရှုကသူတစ်ပက်တွေကိုငါသာတကယ်တော့ဒီနိုင်ငံနဲ့စိုက်ရယ်ငါတို့ဒီယုဒလူတွေရဲ့လက်ထဲကိုမပါသွားအောင်ငါမပါလေလူရှိတယ်ယေရှုကအချင်မဟုတ်ဘူးယေရှုကအချင်မဟုတ်ဘူးတပက်တွေခုတ်လိုက်ရယ်နှရွတ်စုံနှရွတ်တက်တက်ထိတာဘိနီယာကိုခုတ်ချင်တဲ့အကုန်လုံးကွတ်တီထိတာဟာလေလူးဒါမဲ့ယေရှုကငါတပက်တွေရာလဲဘယ်နိုင်ငံကိုမှကိုးစားမပြုငါတပက်တွေရာလဲငါနိုင်ငံကိုပဲကိုးစားပြု ฮาเลลูยาตะเกณฑ์โลตางาตะเป้ดิย่างาโลดีโลกเน่ไสเน่หลูโลงาเทรนนาเมซโลโซชิงงาตะเป้ดิย่าเบอตั้วไตคว้วนม่วนมาเลหลูตั้วไตคว้วนน่อดาเมงงาตะเป้ดิย่าเบ้ไนงันอตั้วมาไตควมบ่ละโซไนงันนี่อ่าล้งว่าสาแดงละเท้มาชีเอรี่ไนงันนี่อ่าล้งว่าสาแดงละเท้มาชีตองาเบ้ไนงันเต้มางาบ่ามาลุ่นได้งาปะตัดปาไรโซบี้งาบ่ามาลุ่นได้สปิริเชซโซตไต่โพลิติคอลโซตไถโลပြောเด ဒီနိုင်ငံနေနေရဲ့ဒီမော်နစ်ဒီနိုင်ငံနေရဲ့စစ်စက်နေပါဝါနဲ့ငါစိုးထိုင်မလုပ်နိုင်။ငါတို့ကတန့်ရှင်းတယ်။ငါတို့တခြားနိုင်ငံလား။ငါတို့ကဖျားသခင်ရဲ့အသန့်ရှင်းဆုံးဖျားသခင်ရဲ့နိုင်ငံငါတို့လာတာ။အဲ့တော့ငါတပည့်တွေကငါယူဒလူတွေရဲ့လက်ထက်ပါတဲ့အခါမှာငါတပည့်တွေတယောက်မှတိုက်ပွဲမဝင်တယောက်မှအတန်မထွက်ဘူး။ဘယ်သူမှတိုက်ပွဲမဝင်ကြာ။ယေရှုကိုယ်တိုင်ပါတာ။တခြားလူပါသွားတာမဟုတ်ဘူး။ယေရှုပါတာ။မယေရှုကတခြားမှ အစ်စင <laughs> ်အရွယ်ဒီမလာဘူးငါ့တပည့်ဒီမတိုက်ဘူးဘာဖြစ်လို့လဲကျွန်တော်တို့ဟာဒေနိုင်ငံကိုကိုစားပြုရမှာကောင်းကောင်းသိဖို့လိုတယ်ငါ့ယေလူတွေဒီယူတာလက်တော်မရောက်စေခြင်းဟာငါ့လူတွေကယူတာလူတွေလက်နဲ့ကြိမ်ပြီးလာခန်းကရောမတ်စစ်သားတွေနဲ့လာဖန်းတာဒီလူတွေလာဖန်းတဲ့အချိန်ဘာတပည့်ကလက်ဖြောက်တယ် ငါ့맹ငါတို့ကဒီနိုင်ငံနဲ့မဆိုင်တဲ့အတွက်ငါတို့ပဲဒီအကိစ္စတွေမှာပေါ့။အပလို့ငါတို့ကဒီအသွေးအသာရှိတော်ရန်သူလို့လည်းမတိုက်ကြဘူး။အဲ့မှာယေရှုချက်ပြောကြီး။ငါကြီးလူတို့ဒီတိုက်လန့်ကြလိမ့်မေးယခုမူကားငါဤနိုင်ငံသည်ဤ దే တာအရက်နဲ့ဤ దే တာဘေး దే တာလေမြန်မာနိုင်ငံကိုပြောတာလားဂျပန်ကိုပြောတာလားကိုရီးယားကိုပြောတာလား नो ဤ దే တာအရက်ဆိုတာ तू အခုလက်ရှိမွေးလာတဲ့နိုင်ငံဗတ်နီဟာမှာမွေးလာတာယေရှုက သူငွေလာတဲ့နိုင်ငံသူဘာပြောလဲအီဒီတအဲ့ရနဲ့ငါနိုင်ငံเนี่ยမဆိုင်ဘူးလေငါခင်းတော့ခင်းမယ်လေဒါပေမဲ့ငါဒီနိုင်ငံကိုကိုစားပြလို့လာမှာမဟုတ်ဘူးငါရဲ့ဗိတိကကလည်းဒီနိုင်ငံကိုကိုစားပြလို့လာမှာမဟုတ်ဘူးငါရဲ့ပါဝါကလည်းငါ့ရဲ့ပါဝါငါဖျားတခင်ရဲ့ခမဲတော်ရဲ့နိုင်ငံကိုငါကိုစားပြလို့လာတာအာလလူယားအခန်းငယ်38နဲ့မှာပြည်လတ်မင်းကလည်း ပြန်မင်းကလည်းတော့ဖြစ်ရင်တင်ဒီရှင်ပရင်မှန်သလို့ခုမေးတော့သူတို့အာလုံးထင်တာယေရှုဖိုက်မှာပဲလို့ထင်တာဘာဖြစ်လို့ဆိုအဲ့ဒီအချိန်မှာအစ္စရေယ်တွေအာလုံးဟာယောမစစ်သားတွေလည်းအောက်ထဲမှာရောက်နေနှစ်တွေတော့ကြခဲ့ပြီသူတို့အာလုံးမျောနေတာအစ္စရေယ်တွေကိုယောမလက်ကကေမဲ့တိုက်ပွဲဝင်မဲ့ခေါင်းဆောင်ကိုမျောနေတာထိုက်ဆုံးကအလံကြိုင်မဲ့ခေါင်းဆောင်ကိုမျောနေတာဓားကြိုင်ပြီးဖိုက်မဲ့ခေါင်းဆောင်ကိုမျောနေတာ ဣဇရေရမ်ဘိုသူတို့မျောနေတာခတ်တာရမ်ဘိုကလဝါးကြိုင်တက်ရတော့ဟာတော့ပြီအနောက်ဆုံးပြိလက်မင်းရမေးရယ်အဲ့တော့ဘယင်မှန်လို့လားအဲ့နရေရှုကမင်းကြီးမင်းဒီအတိုင်ငါးဒီရှင်ဘယင်မှန်ဣတမာတရားပတ်နိုင်သတ်တိခံခြင်းကငါဒီမွေးဖွားခြင်းကိုခံရဘိဗမာသတိခံမှာလေတမာတရားပတ်မှာပဲငါသတိခံနော့ဒီမွန်နစ်ဆိုင် ittani sat တမာတရားဘက်မှာပဲတတ်တေခံခြင်းကငါဒီမွေးဖွားခြင်းကိုခံရဤလောကသူကြွလာပြီတမာတရား ਨੇ ဆက်ဆိုင်တမရတော်သူတို့ဒီငါဇာက္ကာကိုနားထောင်ကြားလိမ့်မည်ကိုအိတော်မူဒီဇာက္ကာဒီသခင်ယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့ဇာက္ကာပါ။ကျွန်တော်တို့ဒီနေ့ရာကာလမှာတစ်ခါတစ်ခါမှာကျွန်တော်တို့ဟာ ဖ ያ တစ်ခင်ပေးတဲ့ strategy နဲ့ဖ ያ တစ်ခင်ရဲ့နီးလန်းကိုကောင်းကောင်းသိဖို့လိုပါလေ။တခါတခါမှကျွန်တော်တို့လူတွေပေးတဲ့အတရေလူတွေကြိုက်လာဖို့အတွက်လူတွေပဲအားပေးလာဖို့အတွက်လူတွေစိတ်တိုင်းကျဖြစ်ဖို့လူတွေများကိုတခုခုပြောမလားအပြစ်တင်ခြင်းနဲ့ကိုယ်ကင်းလွတ်ဖို့အတွက်ဘာဖြစ်လာကြလဲဆိုလို့ရှိရင်ကျွန်တော်တို့ဟာကိုယ်ဘယ်နေရာကိုကိုယ်စားပြုရမလဲဆိုတော့ကျွန်တော်တို့မေ့သွားကြတယ်။အဲ့ခါမှာဘာဖြစ်လာလဲဆိုလို့ရှိရင် โลกเนี่ยเป็นบ่ปองหวอดูเราไม่เปล่าครับดังนั้นบาผิดล่ะเลยสมมุติโลกีย์อ่ะแหละดินี่แห่งกาลบาผิดล่ะสออหมองနိုင်ငံอหมองโลกกิจကိုญีจีကိုจูโซနေจ้ะสาธารณနိုင်ငံကိုญีจีကိုจูโซနေจ้ะเราတို့ခုနိုင်ငံมาเป็นเนี่ยบาผิดล่ะแล้วสงบอ่ะชื่อเติมเนี่ยนับพยาธิอกုံลงเจ้ามิวีกูขอลาบาหาพระภยาตะคินเนี่ยไอ้เฉยมาย้อนชาหมด chain နဲ့ chain ဘွေးတွေကိုလုတ်ပါတယ် chain သာတိုက်တဲ့ဘွေးတွေကိုလုတ်ပါတယ်ကျွန်တော်တို့အခုနိုင်ငံမှာဖြစ်နေတဲ့မြတ်အားလုံးဟာတကယ်တန်းတော့ spiritual wave ဖြစ်ယူပါအဲ့ဒီ spiritual wave ရဲ့အလဲမှာအသွေးတွန်းနေဆိုတာဟာဒါဟာမထူးဆန်းပါဘူးဘာလို့လဲဆိုတော့ဝိညာဉ်တိုက်ပွဲတိုက်ပွဲအတိုင်းမှာကြီးကြီးမှာလူတွေရဲ့အသွေးဟာတွန်းညက်လူတွေဟာဒီနတ်ဖျားတွေကိုသူတို့အသက်ကိုစည်သေးပြီးပူゾော်ပါ အမကျွန်တော်တို့မြင်လာတော့ကြိစပ်မှန်သွားပြီကျွန်တော်တို့မြင်လာတော့သိသွားပြီကျွန်တော်မြင်လာတော့အက်ဆီဒန့်နဲ့သိသွား යි ဒါကလောကရဲ့မြင်လဲဆိုင်အမကျွန်တော်တို့ဟာ spiritual တမားတွေကြတော့ကျွန်တော်တို့ဟာ natural တစ် beyond ဒီထက်ပိုပြီးကျွန်တော်တို့ကနားလည်ရမယ်ဘာပြက်တနာဘာထပ်ဖြစ်လာအဲကြောင့်ကိုယ်ဟာဒီအရာတွေနဲ့ဒီဝိညာဉ်စိုးမှောက်မှိုက်တကူလောကကြီးလူတွေဟာဒီအရာတွေနဲ့ပူပေါင်းလှောက်ရှားမှုတွေထဲမှာ ကျွန်တော်တို့လည်းအဲ့ဒီအထည်တဲမှာမရောမိဖို့တိုက်ကြီးကြည့်တယ်။မရောမိဖို့တိုက်ကြီးကြည့်တယ်။ကျွန်တော်တို့ကနိုင်ငံဝချစ်တယ်ကျွန်တော်တို့ဒီနိုင်ငံကိုကယ်မှာဟာ Satanic အောက်ကနေကယ်ရမှာ။အဲ့ဒါကိုကယ်ဖို့အတွက်တခုပဲရှိတယ်။လဝါးကရိုက်မှာယေရှုအသေးခံနဲ့အသွေးတော်အာဖြစ်ပဲဒီလူတွေကို Satan လက်ကလွတ်စေနိုင်တယ်။အာမင်ခြေနဲ့မှလွတ်စေနိုင် ကျန်နေမှာလို့သိလားဒါကြောင့်ကျွန်တော်တို့ရဲ့မမမမမတည့်ရခြင်းဒီအခုဆိုကျွန်တော်တို့ဒီနေရာဒီကျွန်တော် Facebook ဒီပါတယ်လက်ကျွန်တော်ဒီနေ့ဒီလို Sunday ဆိုရင်တိတ်မလွဲ့နဲ့အတွက်เนาะတချို့အားလေးတွေဆိုရင်ကျွန်တော်တို့အာမြင်တာသင်တာအောင်ွင့်လင်းစွာပြောလို့ရရတယ်ဒါပေမဲ့လူတိုင်းနိုင်ရံဖြစ်ဖို့မဟုတ်လူတိုင်း ਨੇ ပြတ်နာတတ်ဖို့မဟုတ်လူတိုင်းမှာကိုပိုင်ခံယူချက်ရှိတယ်ကိုပိုင်ဆုံးဖြတ်ချက်ရှိတယ်ကိုပိုင်ရွေးချယ်မှုတွေရှိတယ်အာမင်ဒါပေမဲ့ကျွန်တော်တို့ဒီမှာနားလေရမှာဘာလို့နားလေရမလဲဆိုရင်ကို ပေးနိုင်ငံကိုကိုးစားပြုတယ်ဆိုတာကောင်းကောင်းသားလေရမယ်။ဘာလို့လဲဆိုမြေကြီးနိုင်ငံအားလုံးဒီစာတန်လက်ထဲမှာရှိတယ်။စာတန်ရဲ့ပါဝါတွေပဲကြီးစိုးနေတယ်။အာမင်ကျွန်တော်တို့ကတော့ represent လုပ်မှာတော့တန်ရှင်းသောဝိညာဉ်တော် తో လောင်းနဲ့ဖခင်သခင်ရဲ့နိုင်ငံတော်ကိုကျွန်တော်တို့ကိုးစားပြုကြမယ်။ယေရှုကအတဲ့အရှင်ရှင်ပြီးငါဒီโลกနဲ့လုံးဝမဆိုင်ဘူး။တပည့်တွေကိုလည်းသူ봐သုံးတယ်လေ။ မင်းတို့ကလေဒီလောကနဲ့မဆိုင်ကြဘူးငါတို့ကဒါဒီနိုင်ငံလေးနဲ့ဆိုင်မှာဆိုရင်လေငါတပည့်တွေကယုဒတူတွေငှောက်လာဖမ်းတဲ့အချိန်အကုန်တိုက်ပြီးလက်ပြန်တိုက်ပေါ်ကပေတရုထိတ်ဆုံးသွားပါရင်ပါလာလက်တံပြောင်းတယ်ဒါပေမဲ့လေယေရှုတပည့်လားလို့မပြောတော့ကျွန်တော်မသိဘူးလေဖြစ်ရတာပြောလို့မရယေရှုကသာစိတ်ချရင်စိတ်ချငါလူတို့ဒီဘာညာ fight မယ်ဒီပါပြောတာပြောတာတပည့်တွေကတကယ်တကယ်သာကြင်ဆိုရင်ပြောင်းပြောင်းနေမှာတော့ဒါကတိုက်ပြောလို့ရတဲ့ကိစ္စတော့မဟုတ် အဲ့ဒီရုံတော့မရဘူးတပည့်တိုင်းဆိုတော့ဒါလေးပလုံးမိုးတလုံးပဲကျွန်တော်တို့လည်းတပည့်တွေအများကြီးနဲ့နေခဲ့ဥရာပဲเนาะတော်ရတော့အကြောင်းလေးဖြစ်ဦးတယ်တပည့်ဒီဆိုင်ပဲဆိုတော့အများအားဖြင့်ဟိုယေရှုတပည့်တွေကိုကြည့်ကြလေဩဒါတော်တော်လေးယေရှုတပည့်တွေလည်းမဖြစ်လဲဆိုလို့ရှိရင်ဒီမှာယေရှုကိုလည်းပုံမြင်နေပြောတာအများကြီးယေရှုကလည်းမင်းတို့ပုံမြင်ပြောတာပါခွာဆိုတာချိုးပြောတယ်เนาะအဲ့ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်တခင်ယေရှုသူ့ကိုတူတူဘယ်နေရာကို represent လုပ်လဲလားလဲတို့ကျွန်တော်ဒီနေ့မှာလဲ အလုံးဟာရှင်းဥ်စွာဖြစ်ကျွန်တော်တို့ရဲ့နံပါတ်၁ represent လုပ်တဲ့နိုင်ငံ دي ကျွန်တော်တို့ဟာဖရားသခင်ရဲ့နိုင်ငံတော်ဖြစ်ရပါမယ်ကျွန်တော်တို့ဒီနိုင်ငံကိုရောက်နေတာဟာကျွန်တော်တို့ဟာဖရားသခင်ရဲ့နိုင်ငံတော်ကိုစားရောက်နေပါတယ်အာမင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 ်ဟာလေလုယာကျွန်တော်တို့ဟာ we are ambassador of Christ တို့ဒီခရစ်တော်ရဲ့တန်တမန်ဖြစ်ကြပြီအာမင်အခုမြန်မာနိုင်ငံတခြားတန်အမတ်တွေရှိပဲသွားတာခရစ်တော်ရဲ့တန်အမတ်တွေရှိမှာမလားဒီတခြားတန်လုံးမှာပဲတို့ကသွားသွားပြီးတော့ဇာတ်ပြကြသေးတာ ခရစ်တော်ရဲ့တန်ယုံမှာသာဆန္ဒပြမယ်ဆိုလို့ရှင်အပြည့်အဝပွဲပြသွားပြီဟာလေလုယခရစ်တော်ရဲ့တန်ယုံကိုဆန္ဒလာပြရင်ခရစ်တော်ရဲ့တန်အမတ်ကတခုမဲပြောမှာတနိုင်ငံလုံးအစာရှောင်။ဖမေမစားနဲ့ရေမသောက်နဲ့မနက်ဖြန်လေးကအောင်ဝဲခံပြီပဲဟာလေလုယမခတ်တာကတော့ခရစ်တော်ရဲ့တန်တမန်တွေရှိလို့မလာကြဘူးခရစ်တော်ရဲ့တန်ယုံကမလာကြတော့အမေရိကန်တန်ယုံသွားတယ်စင်ကာပူတန်ယုံသွားတယ်အခြားတန်ယုံသွားတယ်တရုတ်တန်ယုံသွားတယ်ဒါပေမဲ့ဖျားသိခင်နိုင်ငံတော်ရဲ့တန်ယုံမလာ။ဒါပေမဲ့ခတ်တာကလေတန်တမန်တွေလည်းတခြားတန်ယုံရောက် ခရစ်တေ <Notre> <S <S <pr> şey ah ah ာ်ရဲ့တန်တမန်တွေလည်းအခြားတန်ဆောင်နေရာကိုရောက်နေတယ်။ United State တန်အမတ်ကိုရှာနေတယ်။ကျွန်တော်တို့ဟာဖယားသခင်ဟာကျွန်တော်တို့ရဲ့လက်မှတ်တစ်အဖြေဖြစ်တယ်ဆိုတာကိုကျွန်တော်တို့ဟာမေ့လို့လုံးဝမရပါဘူး။အာမင်။ဒါကြောင့်မလို့နောက်ဆုံးတော့ဖယားသခင်ရဲ့တန်တမန်ဖြစ်တဲ့ယောနာယောနာဖယားသခင်ရဲ့တန်တမန်လာလာတော်မှလိန်မြန်စီးပြီးမလာဘူး။သူကတော့ဟိုကြီးလိုက်ကြီးလိုက်ကြီးနဲ့လာလာပါတော့။ငားရဲ့ပစက်ထရရနေပရုံးဆုံးကျုပ်လည်းကြောက်။သူတခါတည်းပြောတယ် นายงานเป็ดซี้ด่อมแหละมันแหละนายงานเป็ดซี้ด่อมแหละเออบาลงออกมั้ยอารงหนองด้ายยะပြီးတော့อสาชောင်းอะเกาะလုံးเปียงเลยอะเกาะလုံးเปียงเลยตะနိုင်ငံลุงบะเหยงก็จ่อญาเลยตะနိုင်ငံลุงอสาชောင်းเลยบะดูบาชောင်းเลยဆိုတော့တရားစံတွေဘာชောင်းမလိုက်นายงานမပြက်ซี้တော့ฮာလေလူးဘာပြုတ်နေခရစ်တော်ရဲ့တန်တမာန်နဲ့တွေ့กว่าဟောရဲ့တန်ရုံးကိုရောက်ပါလို့အာမင်အာမင်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဟာခရစ်တော်နိုင်ငံရဲ့တန်တမာန်နေဖြစ်ကြတယ်ဆိုတော့လုံးဝမမေ့နေ ဒီလောကရဲ့အရာခသိန်းဟာပြည့်စည်နိုင်တယ်ဒီလောကကြီးကအရာခသိန်းဆုံးရှုံးနိုင်တယ်ဒါပေမဲ့ဖရာသခင်ရဲ့နိုင်ငံတော်ကတော့လုံးဝမဆုံးရှုံးဘူးကြိုအသင်းတော်ဆိုတာဗါလေအသင်းတော်ဆိုတာဖရာသခင်ရဲ့နိုင်ငံတော်ကိုကိုးစားပြုတဲ့နေရာဖြစ်တယ်အဲ့ဒီနေရာမှာရှိတဲ့အသင်းတော်ဆိုတာသင်ပဲအခုအဆောက်အအုံရှိတော့ဖရာသခင်ပုံစံနဲ့ပြောင်းလိုက်ပြီးနောက်ဆုံးသောကာလအဆောက်အအုံရှိတော့အားလုံးကလေထဲရောက်သွားပြီအာမင် အမေအရီမရှိတဲ့အတင်းတော်နိုင်ငံတကာကဒီမှာရှိတဲ့အတင်းတော်ဒီအတင်းတိရမှထိုအတင်းကိုမရဏနိုင်ငံရဲ့ဘာရိမနိုင်ရဘူးလဲတကာကမနိုင်ရဘူးအဲ့ဒီတကာကဘာလဲကောင်းကင်နိုင်ငံရဲ့တောက်နာပေးမယ်ဆိုတဲ့အတိတ်ပြာဘာလဲတကာဆိုတာက atmosphere တစ်ခုနဲ့တစ်ခုအပြောင်းအလဲဖြတ်တဲ့နေရာတကာကိုဖြတ်လိုက်ပြီးဆိုရက်ဟိုဘက်နိုင်ငံရောက်သွားပြီ အထိပယ်က sudden ၃နဲ့နီးပြူဟာ sudden ၃နဲ့လက်နဲ့ဒီလက်နဲ့နဲ့တိုက်လိုက်တာနဲ့လူတွေအမောင်းနဲ့ကြားရောက်သွားပြီကြောင့် sudden ရဲ့လက်နဲ့ဒီဟာအသိတောင်မနိုင်ရအောင်လုံချည်သူကိုလုံးဝမနိုင်ရအောင်အာမင်ယောဟန်အခန်းကြီး16အခန်းငယ်16ဟာအခန်းငယ်13ကနေစလိုက်ရအောင်နော် အငယ်၁၃အကနေကျွန်တော်တို့ဆက်လိုက်ရအောင်ယခုတွင်အကျွန်ုပ်သည်ကိုတော်ထံသို့တွားရမည်ဖြစ်၍ဤသူတို့သည်အကျွန်ုပ်တို့ကိုအကျွန်ုပ်ကိုအမိပြု၍ဝမ်းမြောက်ခြင်းနှင့်ပြေစုံခြင်းကြောင့်ဤစကားကိုဤလောက၌အကျွန်ုပ်ပြောပါ၏အငယ်၁၄မှာကိုတော်ဤနောက်ဘက်တရားတော်ကိုဤသူတို့အားအကျွန်ုပ်ပေးပါ၏အကျွန်ုပ်သည်ဤလောကနှင့်မဆက်ဆံတကယ်တော့ ကျွန်တော်ဒီဤလောကနဲ့မဆက်ဆံတကယ်လို့ဘယ်ဖခင်နဲ့မှတူမဆက်ဆံဟာမင်းတို့เนี่ยတလုံးတဝရတွေပဲဆိုတာမင်းတို့ဝါရှစ်ကငါဝါရှစ်ပဲမင်းတို့ဖခင်ငါဖခင်ပဲ no ငါတို့မတူဘူးဒါယေရှုခရစ်တော်အကိုွဲတာဟာလေလုယမင်းလဲမင်းဖခင်မင်းတောင်းငါလဲငါဖခင်ဖခင်တောင်းပါဝါတွေအားလုံးပေါင်းပြီး fight ပုံမို့ ဟယ်လူးယာကျွန်တော်တို့ဖရာသခင်ဟာကျန်တဲ့ဖရာအားလုံးကကျွန်တော်တို့ဖရာသခင်ရံသူပဲအားလုံးဟာ사단နိုင်ငံကလာတဲ့ဖရာကြီးပဲမြေကြီးမှာရှိရမဖြရာအားလုံးကဤလောကရဲ့ဖရာကတဲ့အေဝင်ဂလိတရားရဲ့အယောင်ကိုတဲ့မမြင်နိုင်အောင်မျက်စိွယ်စီတယ်အေဝင်ဂလိတရားရဲ့အယောင်ကအစွမ်းမပြနိုင်အောင်မျက်စိွယ်စီတယ်ဘာလို့လဲဤလောကရဲ့ဖရာအဲဤလောကမှာလူတွေကိုယ်ွယ်တဲ့မြတ်ဖရာအားလုံးကဘာလဲ사단နိုင်ငံလား အမကျွန်တော်တို့ဘာဘာလို့လုံးမရဘူးလဲ we cannot be one with them we have to separate with them amen you need to separate you cannot be one with them because we are from different kind of ကျွန်တော်တို့ကတခြားနိုင်ငံကနေလာတယ်ရကုတ်ရင်အကျွန်ုပ်စီကိုရိုထန်တို့တွားပြီအငွေ၁၄မှာကိုလိုကြီးနှုတ်ကပတ်တရားတော်ကိုအကျွန်ုပ်ဤသူတို့ကကျွန်ုပ်ပေးပါအကျွန်ုပ်စီဤလောကနဲ့မဆက်ဆံတကယ်တို့ဤသူတို့ကမဆက်ဆံတော့ကြ logi だろディอี徒を猛じゃばい。あら、今度あくる票れ。ば決めんまれてか。あたこんせえま。อี徒をば決めまれ猛じゃばい。猛まだ猛ま。奴隷猛ま。奴隷猛ま操台。ちょのろは不やたきんにの姿をちょのろ粘べもこ。奴隷猛い猛ま。部台や猛ま。奴隷がちょのろをとろちゃいだろうよ。不やまちゃいたちょのろ漏わる。 အရာကြိုက်တာကိုလို့ရင်လူမကြိုက်တာကိုရွေးရတော့မယ်တိုင်ပတ်ပြီအခုဘာဖြစ်ပြီလဲတပည့်တွေတိုင်ပတ်ပြီဣသူတို့ကဘာဖြစ်မှလဲဒီလောကမုန်းပါဘာမလို့လဲသူတို့ကစပရိတ်လုတ်ပလိုက်ပြီအငယ်စ9မှာဣသူတို့ကိုဣလောကမှာနှုတ်ယူတော်မူမီအကြောင်းအကျဉ့်တောင်းသည်မဟုတ်ပါအဲ့တော့ အဲ့လောက်တောင်ဘုရားသခင်ရဲ့နိုင်ငံတော်อ่ะဆိုရင်လည်းကွာဒီလူဒီလူတွေအကုန်လုံးဒီမြေမှာနိုင်ငံကနေနှုတ်သွားပြီးကောင်းငင်တာပြန်ပေါက်လိုက်တော့ကဘာအနေနှုတ်ပြီးကောင်းငင်တာပြန်အဲယေရှုကပြန်အဲ့ဒီလိုဆုတောင်းတာမဟုတ်ဘူးနော်ကိုတော်ဘုရားသခင်တို့အကုန်ပြန်ရှင်းပြတယ်ခမဲတော့မကောင်းသောအမှုအရာတွေကင်းလွတ်စေခြင်းဟာစောင်းမတော်မှာပြီးအကြောင်းဒါတောင်းပါ ਈ အငယ်ဆက်ချက်ပါအငယ်ဆက်ချက်ပါအကျွန်ုပ်ဒီဤလောကနဲ့မဆက်ဆံတကယ်တို့ဟာလေလုယာကျွန်ုပ်ဒီဘာနဲ့မဆက်ဆံအောင်လဲ ဤလောကနဲ့မဆက်ဆံကြဘူး။ဤသူတို့ဒီလေဘာမှဖြစ်ကြအောင်လဲမဆက်ဆံကြဘူး။သူတွေလေယေရှုရဲ့တပည့်တွေ။ကိုယ်တော်ကြီးသမာတရားအဖြစ်သူတို့ကိုတန်ရှင်းစီတော်မူပါဒီနေ့ယေရှုခရစ်တော်ရဲ့သမာတရားသင်တို့တန်ရှင်းစီတော်မူပါစေတော့။ယေရှုခရစ်တော်နာမနဲ့ဆုတောင်းပါ့မယ်။အာမင်။ဒီ Zoom meeting မှာပါဝင်တဲ့အားလုံးရဲ့အသက်တာတွေဖခင်သခင်ရဲ့နှုတ်ကပတ်တော်အဖြစ်တန်ရှင်းခြင်းရှိပါစေ။ ကိုယ်တော့ကျွန်တော်တို့ဝိညာဉ် دي ဘသူရုပ်နဲ့မှကျွန်တော်တို့ဝိညာဉ်ချီအောင်ခြင်းမလုပ်ဘယ်နဲ့ဘရားတွေနဲ့မှကျွန်တော်တို့မပူပေါင်းပါကျွန်တော်တို့ဟာတလုံးတဝရတွေမဟုတ်ပါကျွန်တော်တို့ဟာ different kind တဲ့ကျွန်တော်တို့ဘရားတကယ်ဤလောကနဲ့ကျွန်တော်တို့မဆက်ဆံပါကိုရောဤတမတရားအဖြစ်တို့တန်ရှင်းတယ်မဟုတ်ကိုရောဤနှုတ်ဘတ်တော်ဤတမတရားဖြစ်ပါယေအငဲဆက်ရှိပါကိုရောဒီအကျွန်ုပ်ကိုဤလောကသို့ဆေလွတ်တော်မူသည်နီးတို့အကျွန်ုပ်ဒီဤသူတို့ကိုဆေလွတ်ပါ ဆင်လွတ်ရအောင်တို့ကဒီမှာပဲမွေးတာပဲတပည့်တွေကမတူတော့ဘူးယေရှုနဲ့တွေ့ပြီးနောက်ပိုင်းပြောင်းလဲသွားပြီပြောင်းလဲရင်မင်းတို့ကဒီအတိုင်းငုံတော့မင်းတို့ဒီကိုရောက်နေရတဲ့အကြောင်းကြီးကမင်းတို့ဒီနိုင်ငံမှာငါ့နိုင်ငံအတွက်အသွင်းပြို့ဖို့မင်းတို့ဆင်လွတ်တာလားဆင်လွတ်အာလုံးဒီမှာပါဝင်တဲ့သူအာလုံးဂျပန်နိုင်ငံမှာရှိရှိဂျပန်မှာရှိရှိကိုရီးယားမှာရှိရှိသင်တို့ဟာဘသူ့ကိုကိုးစားပြုလဲခရစ်တော်ကိုကိုးစားပြုလဲခရစ်တော်ရဲ့နိုင်ငံကိုကိုးစားပြုလဲအဲ့ဒီနိုင်ငံအတွက်ကဘာလို့ရတော့လဲယေရှုကဒီနိုင်ငံရဲ့ဘုရင်လို့ပြောပြီးတော့ တိုက်ပွဲတစ်ခုမှမဝင်သွားဘူးလော်အားကရိုင်ကိုတတ်သွားတယ်ဘာဖြစ်လို့လဲစာတန်ရဲ့နိုင်ငံရဲ့လက်အောက်ကနေလူတွေကိုပြန်ရွေးနှုတ်ဖို့ဖြစ်အဲ့ဒီလူရွေးနှုတ်ဖို့တပည့်တော်တွေကမလုပ်အောင်လဲတန်ရှင်းတော်ဝိညာဉ်တော်တကိုးနဲ့အေးဝင်ဂရီတရားဟောရမယ်ဒါကြောင့်ကျွန်တော်တို့သိရမှာကကျွန်တော်တို့ရဲ့တိုက်ပွဲအစစ်တည်သင်တို့အလုံးရဲ့တိုက်ပွဲအစစ်တည်ဘာပဲလဲအေးဝင်ဂရီတရားဟောခြင်းအပြင်လူတွေကိုခရစ်တော်နိုင်ငံထဲကိုပြန်ခေါ်လာခြင်းကကျွန်တော်တို့ရဲ့တိုက်ပွဲအစစ်အဲ့ဒီအတွက်ကျွန်တော်တို့မတရရဖို့ကဘာရောရောက်နေ ဒီကဘာမြေကြီးမှာရှိနေတဲ့ရည်ရွယ်ချက်ဒီအဲ့အတွက်ရောင်းနေတာလူတွေသဘောကျဖို့အတွက်ကျွန်တော်တို့ကအမှောင်နိုင်ငံနဲ့ကျွန်တော်တို့ negotiation မလုပ်နိုင်လူတွေအားကြဖို့အတွက်လူတွေသဘောကျဖို့အတွက်အမှောင်လောကကြီးနဲ့စစ်တမ်းနဲ့ကိန္တန်းကြီးနဲ့ကျွန်တော်တို့ဟာအပေးယူလုံးဝလုံးဝတပြားမှလုံးဝမလုပ်နိုင် in the name of jesus hallelujah ဒီနေ့사탄နိုင်ငံနဲ့ကျွန်တော်တို့အပေးယူရှိခဲ့တပြားအလုံးယေရှုခရစ်တော်ရဲ့နာမတော်နဲ့အကုန်ပြိုကျပျက်စီးစေကျွန်တော်တို့မြေကြီးမှာဖြစ်နေတပြားအရာအလုံးဟာ ကျွန်တော်ကရမ်ဘိုဆိုရင်လည်းကျွန်တော်လည်းရမ်ဘိုလိုပဲဒါမှမဟုတ်လည်းကျွန်တော်လည်းအာလို့ဆိုရင်ပဲတရက်လုံးနဲ့တယောက်ပေါ့ကွာအမေကျွန်တော်တို့မှာရှိတဲ့လက်နက်က more dangerous than rambo weapon ကျွန်တော်တို့မှာရှိတဲ့လက်နက်က rambo ကైနဲ့လက်နက်ထက်ပိုပြီးအန္တရာယ်ကြီးတယ် အဲ့တော့ဓာဝိကပြောတယ်မင်းငါရှိကိုဓားတွေလှမ်းနေတယ်မင်းလက်နဲ့နဲ့လာငါတို့ခေါရဘရားရာနာမနဲ့လာတယ်။ဘာကြောင့်လဲ?မင်းကအရေပြားခလိချင်းမခံတဲ့သူမင်းကတခြားဘရားကိုကိုပွဲလာ။မင်းတို့ဖီလက်တီတွေကတခြားဘရားကိုကိုပွဲလာ။မင်းတို့ကဓာဂုံဘရားကိုကိုပွဲလာ။ငါတို့ကတော့ထာဝရဘရားကိုကိုပွဲလာ။ငါအဲ့ဒီဘရားရဲ့နာမအတွက်ငါကိုစားပြုဖို့တော့နာရောက်နေတယ်။ဓာဝိနဲ့ဂေါ်ရရဲ့တိုက်ပွဲဟာလူချင်းဖိုက်တဲ့ပွဲမဟုတ်ဘူး။စပရစ်ချယ်ဝဲဖယ်အမှောင်လောကရဲ့ပါဝါတွေကိုဖြတ်စည်းပြတဲ့ပွဲဖြစ်တယ်။ဒါကိုကျွန်တော်ကအကောင်းဆုံးသဘောပေါက်ပါဘူး။ အမေအီမန် hallelujah hallelujah ကြောင်းအားလုံးပဲဓမ္မရာဆိုရင်ပရမစာအခန်းကြီးခင်ငါပြောတာ sorry အခန်းကြီးကအငငယ်စ်ပါဖီလစ်ဒီလူတော်တိဘုရားသခင်တည်တာတော်ကိုယူ၍အေဗနိဇာမျိုးမှာအဆုံမျိုးတိုင်အောင်မြောက်သူစောင့်သွားကြဤအငငယ်နှစ်ပါဘုရားသခင်တည်တာတော်ကိုဓာကုံចောင်းတဲ့တို့ twin ၍ဓာကုံအနာမှာထားကြဤ အဆုံမြ okay? ူသားတ ouais ို့ဒီနက pues um ်နက်စောစောထားကြတော့အခါဒါဂုံဒီထာရဖျားကြီးတਿੱတတော်အရှိမမြေပေါ်မှာလဲ၍ပြက်ဖို့လည်းရှိဒီကိုတွေးတဲ့ဖြစ်သူ့ကိုယူ၍သူညာနိုင်တင်ထားပြန်ကြဤတပန်မနက်ပြန်နက်နက်စောစောထားကြတော့အခါဒါဂုံဒီထာရဖျားကြီးတਿੱတတော်ရှိမမြေပေါ်မှာလဲ၍ပြက်ဖို့လည်းခေါင်းနဲ့လဝါနှစ်ဖက်ပြက်၍ဒါဂုံအပေါ်မှာတင်လျက်ဒါဂုံ၌ကိုတိတိရှိဒီကိုတွေ့ကြဤဒါဂုံဆိုရာနတ်ဘုရားပါ ကောင်းကင်ကနတ်ဗျားရဲ့ပုံကိုမြေကြီးမှာထုလုပ်ထားတဲ့အယုပ်ပါ။ဒါကြောင့်တချို့ကပြောတယ်လေငါတို့ဗျားအသက်ရှင်တဲ့ဗျားတို့ဗျားကရုပ်တုမဟုတ်ဘူး။ရုပ်တုကပုံရိပ်ပဲဓာတ်ပုံပဲအယုပ်သက်သက်ပဲ။ဒါပေမဲ့အဲ့အနောက်မှာအသက်ရှင်တဲ့ဗျားရှိတယ်။ဒါကြောင့်လေဖျားဖျားရှိသည်မဗျားအားလုံးကရုပ်တုဆိုတာမဟုတ်အကုန်လုံးအသက်ရှင်တယ်။အားလုံးဟာသာဒန်တဲ့အတူကောင်းကင်ကပြုတ်ကြလာတယ်။ကောင်းကင်တမန်ပြတ်နေဖြစ်တယ်။အဲ့ဒီကောင်းကင်တမန်တွေကဒီလောကရဲ့ဗျားတွေဖြစ်ကြ။ သူတို့အားလုံးကပါဝါရှိတယ်သူတို့အားလုံးကအသက်ရှင်နေတယ်သူတို့အားလုံးကဒီနေ့အထိရှိနေတယ်ဒါပေမဲ့သူတို့เนပုံသဏ္ဍာန်တူဘာလုပ်တာလဲမြေကြီးမှာရုပ်တုထူတာအခုဘာဖြစ်မိလဲဒီဒါဂုံဆိုတာကဖီလတီလူတွေကိုးကွယ်တဲ့နတ်ဘုရားအဲဒါဆိုနိုင်ငံတိုင်းမှာမရှိတယ်သူတို့ရဲ့ကောင်းကင်နတ်ဘုရားတွေရှိတယ်သူတို့ကိုးကွယ်တဲ့ဘုရားတွေရှိတယ်ဒါကိုကျွန်တော်ပြီးခဲ့တဲ့အခါကလည်းအနည်းငယ်ပြောပြခဲ့ပူတယ်အခုဒီဘုရားကဘာဖြစ်နေလဲဆိုတော့ ព្រៃញញិញတិតតាក ਐ រិဖះាចောင်းនេះយកလာတဲ့កဖះាទခင်ရဲ့ဘုံတော်ကយកလာတဲ့កဘာဖြစ်လဲ ਐ រិဖះាရဲ့လက်နှစ်ဖက်ခြေနှစ်ဖက်အကုန်ချိုးပြက်ပြစီပြီးတော့ဘေယုတ်ကြီးကကျိုးနေတယ်ဒိတ်ပြပါလေသူတို့ရဲ့ပါဝါတွေကနေရာယူလို့မရတော့ဘူးဖះាទခင်ရဲ့ဘုံတော်យកလာတဲ့កနောက်ကျွန်တော်တို့ဒီနိုင်ငံကိုយកနေတာဟာဖះាទခင်ရဲ့အလင်းကိုအစားထိုးဖို့ဖြစ်တယ်မှောင်မိုက်ကိုခေါ်ဖိတ်တာကိုကျွန်တော်တို့အတူလက်တွဲဖို့မဟုတ်ဘူးလက်စိုးတွေကိုဖိတ်ခေါ်တာကိုကျွန်တော်တို့အတူလက်တွဲဖို့မဟုတ်ဘူး ကျွန်တော်ဒီလော့က်အောက်ရောက်နေတာဟာဖရာတခင်ရဲ့အလင်းနဲ့ကျွန်တော်တို့ကလူတွေကိုမိတ်ဆက်ဖို့ဒါပဲဖြစ်တယ်ဟာလေလုယ။အတော့ကျွန်တော်ဆက်ပြီးတော့ကြည့်စီခြင်းနဲ့ယေရမိအနာဂတ်ဒီချက်အခန်းကြီး51ပါ။ယေရမိ51ပါ။2050ကိုကြည့်ရအောင်အရှင်ဆုံး50အငယ်တ။ ታ တော့ဖရာဓီဘာဘလုံးမြို့နေခါလာတဲပြည်ကိုကြည်မှတ်၍။ပရောဖက်ယေရမိအပြိ့မိတ်တော်မူသောစကားဟူဟူက။ လူမျိုးတို့တွင်တရင်ကြပြောကြလို့ဟွဲ့ရိမ်မထားဘဲအလံကိုထူ၍ကြင်ညာကြလို့ကြားပြောရသောစကားမူကဘာဘူးလုံမျိုးကိုတိုက်ယူကြပြီ။ဘီလတ်ဖျားပြီအဆက်ကွဲပြီအဲ့ဒါဘာဘူးလုံဖျားပဲ။မေရောတဲ့ဖျားပြီဘာဖြစ်ပြီလဲကျိုးပြီလေ။ဘာဘူးလုံရုပ်တုဆင်းတုတို့အဆက်ကွဲ၍ကျိုးပဲ့လျရာရှိကြပြီ။ Aku ba ผิดเลยดีนักพยาธิหรืหลูรีโกนึ่เส็ดติหลูรีเยอะอตวยโต้เอามอลลุพยาซอิงกะลีรีตู้โอปูโซวะกะลีรีเยอะอัตตัคกูเปียะญะมานายแกมาดิโลกะลีอยวยรีเหม๊าซอมาเตกิมะพยาติกะยังจินอญีจีออกมากะลีรีเหม๊าซอวู အသွေးတော်မိမြုတ်ထားတာကိုကျွန်တော်အိမ်မက်ပြမှုတယ်ကျွန်တော်ဒီအเจ้าရောင်လည်းတရားဟောတော့တခါပြောပြခဲ့ဦးပါဒီဇန်နဝါရီလာနေမှာအားလုံးလည်းမှတ်မိကြနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ကျောင်းဘုရားသခင်ကအိမ်မက်ပဲနတ်ဘုရားတွေဟာဗာတောင်းတယ်အသွေးတောင်းတယ်နတ်ဘုရားတွေဟာလူသားတွေရဲ့အသက်ကိုစဒီခိုင်းအတိပေကကျွန်တော်တို့အခုမြင်နေရတဲ့အရာတွေအားလုံးကတကယ်တန်းတော့ဘုရားသခင်ရဲ့အမျက်တော်တောင်းလုံးခြင်းနဲ့အပြိုင်နဲ့လူသားတွေဟာ อาหมิงราห์โยဖိတ်ခေါ်တဲ့အတွက်ကျွန်တော်တို့ကဗမင်းရရဲ့အကြီးပေါ်မှာဖရာသခင်ရဲ့အမျက်တော်တော်အောင်ချုံမြင်ရ။အဲဒါကြောင့်အဖြေကဖရာပါပဲရှိတယ်။ဖရာရှိမလင့်နှောမရဘူး။ဒါမယ့်လူတွေကဒီနေ့အထိငါတို့လုံးနိုင်သေးတယ်လို့ကျွန်တော်တို့ခံယူကြတယ်။ဒါမယ့်အဖြေကဖရာခင်ရှိမှဖြစ်တယ်။ကြောက်ဒီ moment မှာလေရှားဇော်ရင်းအောင်လေဒါ ਔ လည်းပြောပြတယ်။ကျွန်တော်လည်းဒါတွေတို့တစ်ချက်ပြောပြချင်တယ်။ဖရာသခင်ကဘယ်တော်မှာဘိတ်တိတ်ချင်းကိုထိရင်မခံပါဘူး။ ဘိသိက no ်ရှိတဲ့သူကို ठी ရင်ဘုရားသခင်ကဘယ်တော့မှမခံဘူး။ကျွန်တော်တို့နိုင်ငံဟာမနစ်ကဒီလိုအချိန်မှာဘိသိက်ရှိတဲ့သူတွေများစွာအောင်ချိန်ဆခဲ့တယ်။ယဇ်ပုရောဟိတ်ဘိသိက်တဲ့သူတွေကိုထောင်ထဲမှာလှောင်ထားခဲ့တယ်။အတစ်တင်ရှုံချမှုဝေဖန်မှုတွေများစွာနဲ့လုတ်ခဲ့ပြီးတပုံစံလေးပဲအခုချိန်မှာဒီစနစ်ကြီးကဒီချိန်ချင်းဒီ class ဘိသိက်ရှိတဲ့သူကို class လုပ်ရင်ဘုရားကပြောတယ်အာဗြဟံမျိုးချိန်ချိန်ငါပြန်ချိန်ဆမယ်။မာဖြစ်လာလေ။အဲ့ချိန်ဆခြင်းတပုံစံလေးပြန်ဖြစ်တာ။ အကုန်လုံးထောင်လဲကိုပြန်ရောက်ထောင်လဲမှာပြန်လှောင်မှုတွေပြန်ရောက်ဒီပက်တန်ကြီးကနိုင်ငံမှာအကုန်ပြင်မြင်ရတယ်ဒီအရာတွေအားလုံးဟာညီကြီးမှာဖြစ်လာတဲ့များအားလုံးဟာမတော်တဆစစ်အာဏာရှင်ကစိတ်ပူးပြောင်းသွားပြီးဗာထာဖြစ်တာလည်းမဟုတ်ဘူးဘယ်အရာကမှမတော်တဆမရှိဘူးနိုင်ငံမှာဖာရောဘုရင်တက်လာတာနိုင်ငံမှာတစုံတစ်ခုပြောင်းနိုင်ပြောင်းနိုင်အားလုံးမှာအကြံပြချက်ရှိခရီးရန်တွေကမျက်နှာတာမရနိုင်ငံကြီးတွေမှာလည်းမျက်နှာတာမရ မနေ့ကကိုဗစ်ကခရစ်ယာန်တွေကြောင့်ဖြစ်ပါတယ်။ young ကြီးတွေကြောင့်ဖြစ်ပါတယ်။ young ကြီးတွေမျိုးမျိုးဆဲတယ်။ဘုရားသခင်တုံးတဲ့ဆရာတွေများဆိုတော့နမိတ်လက္ခဏာလောက်တားပြီးဆဲတယ်။ကျွန်တော်မနေ့ကဘုရားသခင်ရဲ့2019က prophet ကြီးကိုခေါ်လာတယ်မြန်မာနိုင်ငံမှာ။ prophet ကြီးကိုဆဲတယ်။အတကုံဆဲတယ်။ဘုရားရဲ့ prophet တိုင်းဘာနမိတ်လက္ခဏာလောက်လောက်ဆဲမြန်မာနိုင်ငံမှာဘာဖြစ်လဲ? judgment ရောက်လာတယ်။တရားစီရင်ခြင်းရောက်လာတယ်။ချက်တာဘာပြောလဲ? prophet တို့ရဲ့အသွေး၊တန်ရှင်းသူတို့ရဲ့အသွေး လူရရဲ့အတူကိုသွန်းနေအပြည့်အဝဘာဖြစ်မလဲငြေကြီးမှာတရားစင်နေမယ်ရောက်လာသမျာအများအာလုံးတကယ်လည်းတော့အချောင်းအပြាច់မရှိပဲရောက်လာတာမဟုတ်ဘူးအားလုံးကနှုတ်ကပတ်တော်ကပြောတဲ့ပုံစံအတိုင်းပဲမြန်မာနိုင်ငံမှာဖြစ်ပြနေတာပါဒီအရာရဲ့လွတ်ရလန်းကဘယ်မှာအဖြစ်ရှိလွတ်ရလန်းကဖျားသခင်ပါပဲအဖြစ်ရှိလွတ်ရလန်းကရေရခေါမျိုးယောပတ်တယ်လို့ခုနှစ်ပတ်ပတ်ဖို့ကအဖြစ်မဟုတ်ဘူး ဂိတောင်လိုမျိုးပိုးခွဲလိုက်ဖို့အဖြေမဟုတ်ဘူးဂိတောင်ရဲ့ဒါလိုအော်ဒါလည်းအဖြေမဟုတ်ဘူးရောရှပတ်လိုမျိုးပဲချီးမွှန်းခြင်းတွေကိုယ်ပွဲခြင်းတွေလောက်တာလည်းအဖြေမဟုတ်ဘူးအဲ့ဓာ ड़ी အားလုံးဟာဖရားသခင်ပေးတဲ့ strategy တစ်ခေါက်နဲ့တစ်ခေါက်မတူဘူးကျွန်တော်တို့လုံနေတာကျွန်တော်တို့အတွက် strategy ကိုကျွန်တော်တို့လုံနေတာအတိတ်ကအဖြေရဘူးလေအဖြေရ strategy မဟုတ်အဖြေရအဲ့ဒီ strategy ကိုပေးနေဖရားသခင်ဖြစ်တယ် hallelujah အဲ့ကြောင့်ကျွန်တော်တို့လုံနေတာပါသင်နဲ့ကျွန်တော်ဖရားသခင်နိုင်ငံတော်ရဲ့ပူဇာပြုပါ ကျွန်တော်တို့ဟာခရစ်တော်အတွက်ကိုစားပြုရမယ်ပြီးတဲ့ခါမှာလူတွေကိုဘုရားသခင်ဘက်ကိုပြန်လှည့်လာဖို့ပြောရမယ်ကျွန်တော်တို့တတ်ဒါမဲ့လေဘုရားသခင်ကဂိယူနာရှင်ဘုရားပါဒီအကြောင်းအရကျွန်တော်မနေ့ကအစည်းအဝေးလာခဲ့တယ်ကျွန်တော်တို့ဘုရားသခင်ဟာတိုင်းနိုင်ငံလုံးပြောင်းလဲမှာပဲကိုရောရဲ့ကိုရောဂိယူနာတက်ရောက်မယ်ဆိုရင်တော့မောရှိပြောတယ်လို့ပေါ့ကိုရောကျွန်တော်နာမည်ပဲကိုရောကောင်းကင်စင်ရဖဲလိုက်တော့ဘာမလို့လဲစိုးတာပဲစိုးလာလေစိုးစိုးတီးတီးနဲ့ကိုရောပဲကယ်တာပဲအဲကုတူမှာတော့လည်းစိုးတာပဲ ကိုယ်တော့ကဲဆိုလို့ကျွန်တော်ကဲလာ။ကောင်းပြီးပြောင်းလဲပြီးပါလာမှုမပြောင်းလဲပဲပါလာကြအကုန်လုံး။အဲတော့တိုးထဲမှာလဲထဆိုးတာပဲ။တိုးထဲမှာလဲနွားယုပ်တွေလောက်တာပဲ။အဲကူတူတော့ကလဲသတို့သိတာနွားယုပ်။တိုးထဲမှာလဲနွားယုပ်ပဲပြန်လုပ်တယ်။ဘုရားအဆိတ်ဆိုးတယ်တတ်ချက်တယ်အားလုံးတို့လေ။အပြည့်ရှင်းမယ်လို့တော့မောရှေကပြန်ရှင်းပြလိုက်ကိုတော်တဲ့။အဲကူတူကလူတွေမြင်မကောင်းတော့တဲ့။ဘုရားသခင်ရတဲ့သတို့ကအီဂျစ်ကနေခေါ်ထုတ်သွားပြီးတော့လဲတိုးထဲမှာအပြည့်ရှင်းတယ်ဘုရားဆိုပြီးနမယ်ပြတ်ပြီကိုတော်တဲ့။ဟာဘုရားကတော့သေးချာတွတ်ပြလိုက် အဲ့ကိုရောတကယ်ရှင်းမဲ့ဆိုရင်ကျွန်တော်နာမည်နဲ့ဖျက်လိုက်တော့လေကိုရောကောင်းငင်ရှင်းရနေပြီတော့ကျွန်တော်ကိုရောရှင်းမှာမပါကျွန်တော်အမောရှည်ရပါဒီလူတွေရတာမပြောင်းလဲပါဘူးဒီလူတွေရတာဆိုးအောင်မှာပါဒါပေမဲ့ကျွန်တော်တို့ဘာဖြစ်မလဲကိုစားပြုမွန်မောရှီလိုအပ်တယ်ကိုစားပြုမဲ့အာဗရာဟံလိုအပ်တယ်ကိုစားပြုမဲ့ပရိုဖက်တီလိုတယ်ကိုစားပြုမဲ့အသိဉာဏ်လိုအပ်တယ်သင်လေကျွန်တော်ကိုရောကျွန်တော်နိုင်ငံဟုတ်ပါကျွန်တော်နိုင်ငံမှားပါကျောင်းနိုင်ငံလွဲပါမဲ့ကိုရောသူ့ကိုခွန့်လွတ်ပြီပါ တို့ပြောင်းလဲမှုတော့ကိုယ်တော့ဘိသိက်ခြင်းကိုကျွန်တော်တို့အတန်းတော်တွေမှာဆီလို့ကျွန်တော်ဘာလို့ဗျာတခင်ရှင်မှာကျွန်တော်ကိုစားပြုလို့ရပါတယ်။ဖရာတော့အခုလို့ကျွန်တော်ပြောလို့ဖရာမြတ်တာကုံဆုံးတဲ့ဖရာမဟုတ်ဆိုတော့သိစေချင်တယ်။ကျွန်တော်တို့ဖရာတခင်ကဖွတ်မြောက်ရာလမ်းကိုပြင်ဆင်အောင်မြင်။အဲထွတ်မြောက်လမ်းတက်အပြည့်ဖြစ်တယ်။အပင်လက်ကျွန်တော်ဆုမတောင်းလို့လုံးဝမရအောင်။အပင်လက်ကျွန်တော်ဝิญဉင်တိုက်ပွဲမဝင်လို့လုံးဝမရအောင်။အာမင်။ဒီနေ့လေးကျွန်တော်ဒီဘက်ကိုပြန်သွားရအောင်။အခုဒီမှာဘာဖြစ်လဲ။အခန်းငယ်1ပါ။အခန်းငယ်3ပါ။လူတစ်မျိုးသည် 20အခမ်းကြီး90အငွေတုံးပါလူတစ်မျိုးဒီညောင်းညက်နာမှာလာ၍ဘာဘုလုံဘီကိုတောက်တင်ပယ်ရှင်းလိုက်ဒီနေတော်သူမရှိရလူနှင့်တိရိစ္ဆာန်တို့ဒီအကုန်အစင်ထွက်သွားကြလိုက်ဒီဘာဘုလုံနိုင်ငံကိုဖခင် judgment လုပ်ပြီးနိုင်ငံကို judgment လုပ်တဲ့အခါဖခင်လူတွေကိုပဲ judge လုပ်တာမဟုတ်ဖခင်တွေကို judge လုပ်တယ် hallelujah hallelujah ဖခင်နိုင်ငံတိုင်းနိုင်ငံကိုစီရင်တဲ့အခါနိုင်ငံကိုပဲမစီရင်ဘုရားတွေကိုစီရင် ဤချက်ကိုဖခင်ကမှောက်လန်တဲ့အခါမှာလူတွေကိုပဲဖြတ်စီးတာမဟုတ်ဘူးဖခင်တွေကိုစီရင်လိုက်တာအခုကျွန်တော်တို့မြင်ရတဲ့အားလုံးက spiritual warfare ပဲအကြခင်မှာ deliverance လာတော့မယ်မကြခင်မှာကျွန်တော်တို့နိုင်ငံဟာ crypto ကိုပဲကိုးကွယ်တဲ့နိုင်ငံဖြစ်လာတော့မယ် Amen အခုဒီမှာ encouraging 51ကိုကြည်ရအောင် encouraging 51အငယ်တက်ယေရမိ51အငယ်တက်ထာဝရဘုရားမိန့်တော်မူဒီက ဘာဘူးလုံးမြို့တဖက်နိုင်လကောက်ငါဤရန်သူတို့နည်းပေါင်းဖွဲ့တော့သူတို့တဖက်နိုင်လကောက်ဖြက်စီးတတ်တော့လေယုံငါထားစေဒါဒီလိုလေငါဤရန်သူတွေရဲ့တဖက်ကလကောက်ဘာဘူးလုံးမြို့တဖက်ကလကောက်ဖျားနဲ့စန့်ကျင်ပဲအရာအလုံးဖျားရော fight ပါရန်သူတွေကိုဖြက်စီးမှာပဲအဲ့ဒီအလေမှာကိုတော့ လူတွေများစွာတို့တော့ကိုတော့ဂယုနာတော့တက်ရောက်ရတယ်။လူမြောက်ခွင့်ပေးပါလို့ပဲကျွန်တော်ဆုတောင်းလို့ရတယ်။ဒါဒီအနောက်မှာပါရှိဖခင်စီးရင်နေပြီ။ရုံကြည်သူတွေများစွာညံပန်းခ ्याय ရတယ်။ပြောခ ्याय ရတယ်။ကျွန်တော်တို့မနစ်ကလုံငယ်တနစ်ကျော်နမိတ်လက္ခဏာလုပ်တယ်။လူတွေကထ ्ला အောင်။ဟာလေလုယာဆိုရဲစလုံးတို့အတိတ်ထ ्ला အောင်ကြ။ဘုရားသခင်ဘုံကြီးပါစေ။တို့အကြီးအကျယ်ထ ्ला အောင်ကြ။ဟာလေလုယာ အေးဟာလေလုယာဆိုတဲ့စလုံးပါအရှိရာဟာလေတော့မှန်တယ်အနောက်ကနေပြီတော့တို့ဟာညစ်ပတ်တဲ့စလုံးတွေကိုထဲ့ကြတယ်ထဲ့ပြီးတော့ဓာတ်ပုံတွေလောက်ကြတယ်ကျွန်တော်တို့ဓာတ်ပုံတွေဆိုလည်းပြုပြန်သွားတယ်မရာတိုင်းမှာဟာတာပုံတွေဖြစ်သွားတယ်ဗီဒီယိုတွေမှာလည်းဟာတာတွေဖြစ်သွားတယ်ကျွန်တော်တို့လည်းလူွှင်တော်တော်ဖြစ်သွားတယ်လူတွေကအမျိုးမျိုးကျွန်တော်တို့ပဲလှောင်တာမဟုတ်ဘူးဗိတ်တိတ်ချင်းဝင်လှောင်တယ်ဒါသာမကဘူးထာရဖျားရဲ့နာမတော်တွေညစ်ပတ်တဲ့ကြိလိတာ စလုံးနေနဲ့ကဲရဲ့ပြီးတော့ကျွန်တော်တို့နိုင်ငံအရှုံးချကြတယ်ညဉ့်ညပတ်တ်အဆိုးရွားဆုံးကတော့ကျွန်တော်တို့ဒီလွန်ခဲ့တဲ့တစ်နှစ်နှစ်နှစ်အတွင်းမှာအဆိုးရွားဆုံးအများဆုံးလုပ်ကြတယ်ဒါကြောင့်ဖရဲအဖေတုံးမှာသူ့ရဲ့ဘိတ်တိတ်နဲ့သူ့ရဲ့နာမောက်အထိမှခံပါပရင်းရှင်တက်တောက်တဲလာရဲဒါအကုန်အယုတ်ကြီးကျိုးပြတ်ပါတယ်ကျိုးပဲ့ပြက်စီးသွားတယ်ဒီချိန်မှာမပစ်လဲဆိုရင်ကျွန်တော်ဆက်ပြီးတော့ကြည့်စီခြင်းလေအခန်းကြီး90အင်္ဂယ်90ကိုကြည့်ရအောင်ကျွန်တော်ဒီနေ့ပြောခြင်းနဲ့အပိုင်း၄ဒါလေးပြီးရင်ကျွန်တော်တို့နော် the main subject တွေဒီနေရာလေးပြီးတာနဲ့ကျွန်တော်ဆွတောင်းကြပါမယ်။အငွေနှဆယ်မှာအိုတန်တူကြီးတင့်ဒီ90တိုက်စရာလက်နက်ဖြစ်ပြီး။ဗာဖြစ်လဲတန်တူကြီးတင်ရပြောမယ်လေ90တိုက်စရာလက်နက်တယ်။တင့်ကငှာကိုင်ွေအတိုင်းတိုင်းအပီပီရိုးကိုချိုးဖဲ့ပြီ။အဲ့ဒီတန်တူဆိုတာစာတန်ရဲ့လက်လက်ပဲ။ နိုင်ငံမှာစာတယ်အသုံးပြတဲ့လက်နက်ပဲဒါမှဗျာဘာလို့မလဲပြောကြည့်အောင်ချိုးဖက်ဟာလေလူးယာဒီနေ့အမောင်းနိုင်ငံဗျာဘာလို့မလဲချိုးဖက်မြန်မာနိုင်ငံမှာရှိတဲ့အမောင်းနိုင်ငံစာတယ်ရဲ့ strategy တွေခက်ဆက်ဆက်အသုံးပြခဲ့တဲ့တန်တူကြီးတန်တူကြီးကိုဗျာဘာလို့မလဲချိုးဖက်ပါဗျာ အဲ့ဒါတော့봐လို့ခေါ်လို့ဆို strong man လို့ခေါ်လဲအားကြီးသောစစ်သူရဲနတ်ဆိုးလောကမှာနတ်ဆိုးကလေနိုင်ငံတနိုင်ငံကိုသူကတခြားသူကနတ်ဆိုးလောကမှာ भा ရှိတယ်ဆိုလို့ရှိရင်နိုင်ငံတနိုင်ငံကိုသူအုပ်ချုပ်ချင်သူအရင်ဆုံးသူထားတဲ့ပြတ်မှတ်ရှိတယ်အဲ့ဒါအားကြီးသောစစ်သူရဲသူထားတယ်အဲ့ဒါတော့봐လဲကျွန်တော်တို့နိုင်ငံမှာခက်အဆက်ဆက်အကြောက်ရဆုံးအလန့်ရဆုံးအဲ့ဒါတော့봐လဲကျွန်တော်ဒီလိုမျိုးအာဏာအသိမ်းခံရတဲ့စစ်အုပ်ချုပ်မှုအောက်မှာနေရတာ ဖျ S <S ာ <S <S းသိရပါလို့ပဲငါစစ်တိုက်အန်တူကြီးတဲ့မင်းကတော့ငါစစ်တိုက်เสียလက်လက်လို့မင်းပြောမယ်တဲ့ဒါပေမဲ့ငါအခုဘာလို့လဲမင်းကအတိုင်းတိုင်းအပိပီတို့မှမင်းကငါချိုးဖဲ့ပလိုက်မယ်မင်းကငါအမှုံအမွားလေးတွေဖြစ်အောင်လုပ်ပလိုက်ဖြတ်စည်းပစ်ပြီဒီကာလဟာဖျားသိရင်ဖြတ်စည်းပစ်ဖို့ကာလပါမဟုတ်ရင်လည်းကျွန်တော်တို့ဖြတ်စည်းဖို့ဆူတောင်းမိမှာမဟုတ်အခုဖျားသိခင်ကဖြတ်စည်းပစ်ဖို့ဆူတောင်းထားရင်တော့အာမင်ဟာလေလုယာဘာလို့တော့မှလဲဖျားချိုးဖဲ့ပလိုက် ၁၀စစ်ပစ <speaking>, so ်ပ e ါကအငယ်20ပါသင်ကိုခြင်ွေမြင်းနဲ့မြင်းစီးသူရဲကိုလကောက်ယထားနဲ့ယထားစီးသူရဲကိုလကောက်ငါချိုးဖဲ့မင်းကိုပဲခြင်နာဖို့ हूं တဲ့တို့စီးတဲ့မြင်းစီးသူရဲတွေယထားစီးသူရဲအတိတ်ပြပါလေစာဒန်နိုင်ငံကိုအုပ်စိုးတဲ့ဒီစထရက်တီကလက်လက်ပါလေမြင်းတွေပါလေယထားတွေပါလေဒါပါလေစစ်တိုက်မှုတုံးတဲ့ တို့ရေစစ်တိုက်ရင်သွားတဲ့ရင်နေတို့အိုက်ခေကာတော့မြင်းစီးသူရဲဆိုတော့မြင်းရထားတွေနဲ့သွားကြဒါပေမဲ့ဘုရားကမလုပ်ပါလေကျွန်တော်တို့ခင်ပါ့ဒါဘုရားတခင်ကျွန်တော်နိုင်ငံပြောဖက်စီဘုရားမလုပ်ပါလေတို့ရေပါဝါကြီးကိုဘုရားချိုးဖဲပြစ်မှာအငယ်နစနစ်ဖဲကိုကင်၍ရောက်ချားနှင့်မိမတို့ကိုလကောက်အသက်ကြီးသူနအသက်ငယ်တော့တို့ကိုလကောက်လူပုံလေးအပြုတ်လို့လကောက်ငါချိုးဖဲ generation တွေကိုချိုးဖက်မှာ generation အလိုက်အမြင့်တုံးသွားပြီးအကောင့်ပြန်စီပြမှာဖယ်နိုင်နေမှာရောက်ရောက်ရပါဘာလုံးပါလဲအကောင့်ချိုးဖက်ပြမှာအငင်း၂3နဲ့သင့်ကိုကင်၍တိုးထိင်းနေတိုးစုကိုလကောက်လေလုံးသောသူနေနွားရှင်ကိုလကောက်ဘိုးမြားနေမင်းမြားကိုလကောက်ငါချိုးဖက်မင်းတို့ရေ business တွေကမင်းတို့ရဲ့ business ကိုအောက်ဆိုးတယ်အောက်ချုပ်မှုတွေကမင်းထင်တာတော့မင်းโอเคသွားကြည့်နေမြင်လို့ရဲ့ system တွေအကုန်လုံးမင်းတို့ business တွေအကုန်လုံးအကုန်ပျောက်သွားတယ် Facebook ကပဲပျောက်သွားမှာမရတိုင်းမှာပျောက်သွားတယ်ငါချိုးဖဲ့တယ် hallelujah ကျွန်တော်ဘုရားသခင်ရာဘာလုပ်လက်ဖျားလဲချိုးဖဲ့တယ်ဖျား hallelujah ချိုးဖျားလေဘာလုပ်လက်ဖျားလဲချိုးဖဲ့လေဖျား in jesus name ဘာဘာလုံးမလဲဆိုတာငါချိုးဖက်ဗာဘုလောက်ဗာဘုလောက်ကျွန်တော်ဒီနှစ်ကအစမှာတော့ငါလဲ spirit of babylon ဆိုပြီးကျွန်တော်ဝင့် ng ပူတယ်เนาะမတ်မိပလာရမသိဘေဘလိုးနီယန် spirit ဆိုပြီးရောเนาะဘာဘုလုံရင်ဝိညာဉ်ဟုတ်ပြားဘာလုံးမှာလဲညမာပြရနေလဲဘာဘုလုံရင်ဝိညာဉ်ကိုပြချိုးဖက်ဗေဘလိုးနီယန် spirit ဘာလို့မမိတယ်ဘေဘလိုးနီယန် spirit ကိုပြ break လို့ break into pieces အပိုင်းစ၄ရေးပြောအောင်လုပ်လိုက်အဆက်�ွဲပြီးတော့သူတို့လောက်တဲ့လယ်နဲ့သူတို့ရဲ့နွားရှင်းကိုလကောက်ဗိုလ်များနေမင်းများကိုလကောက်မင်းတို့ရဲ့ general တွေအကုန်လုံးကဖြတ်စီမယ်အငွေ၂၄မှာဒိုးရရင်ဘာဘူးလုံးမြို့သူကာလာတေးပိတာအပေါင်းလို့ဒီဇီအုံမြို့နိုင်ပြုတ်လေတမရတော့ဒူးစီရိုက်ရှိတဲ့အတိုင်းဘယ်သူတွေကိုညှင်းလဲတာလဲ ပါဘ so ူးလုံးမလာနေတဲ့ယုံကြည်သူတွေဇိအုံမျိုးသားတွေယုံကြည်သူတွေဒီမှာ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  sons and daughter of zion ကျွန်တော်တို့ကဇိအုံတို့တမီးတွေဇိအုံမျိုးသားတွေဖြစ်တယ်ယုံကြည်သူတွေဖြစ်တယ်အဲ့ဒီလူတွေကိုချိန်သေးတဲ့အဖြစ်အဲ့ဒီလူတွေကိုညှင်းဆဲတဲ့အဖြစ်မင်းတို့တွေမကောင်းတာမင်းတို့တွေကြောင့်မင်းတို့ဆိုတဲ့ယုံကြည်သူတွေကိုအဲ့ဒီဟာငါသည်သင်တို့မျက်မှောက်၌ သူတို့အားအပြစ်ပေးမိဟုထားသွားဖျားမင်းတော်မူ၏။ရပါလုံးပါလဲ။ဖျားပြန်เจชလုပ်။ကြိုအခုမြင်ရတဲ့အရာတွေအားလုံးဟာတရားရင်နဲ့တည်းမှာအကုန်ပါပဲ။အားလုံးပါပဲ။ဖျားရဲ့စီရင်ခြင်းပါတယ်။ Babylonian Spirit Power ကြီးကိုဖျားဖြတ်စီပဲ။ဖျားဖြတ်စီပဲ။ hallelujah. Babylonian Spirit Power အဲ့ဒီ spirit ကြီးကိုဖျား။သူတို့ရဲ့ power ကြီး Babylonian power ကြီးကိုဖျားဖြတ်စီပဲ။ဖျားအကုန်အပိုင်အစားဖြစ်အောင်လုပ်ပလိုက်။ຢာခင်ပါမြန်မာနိုင်ငံဟာဖျားဘုန်းထင်ရှားတဲ့နိုင်ငံဖြစ်တဲ့။ ကံကြီး98အငယ်34000အလုံးအတူတူဖတ်ရအောင်1 2 3ဘာကုလုံရှင်မင်းနေဘုခ္ခနေသာကြီးငါတို့ကို깟စား၍နှိမ့်ဆက်ပါပြီငါတို့ကိုဟင်းလင်းတော့အိုးဖြစ်စီပါပြီငကားမြိုတက်တဲ့ကဲတော့ငါတို့ကိုမြို၍ငါတို့ပျော်ဝှေ့စရာအရာတို့မိမိဝမ်းကိုပြည့်စီပါပြီဟာငါတို့စားအမယ်ဟာသူတို့ယူပါလားငါတို့ပျော်ရမယ့်အိမ်တွေငါတို့ကြာတော့စင်စင်ရဲနေတယ်သူတို့ကြာတော့ချွေ့ချွေ့ဝွားဝါ တိ Finally, right? him against him against ုင်းရေကျွေးဝချင်းနေအလုံးတူမတာငါတို့ကြာတော့အိုအမေအိမ်မဖြစ်ရတယ်။ဒါပေမဲ့သူရဲ့1မာတော့ဗိုက်ပြည်နေပြီသူကတော့ငွေ35မှာငါတို့ကိုနှင့်ထုတ်ပါ ಬಿ ဇီးအုံမြို့သမိကငါဤကိုနည်းငါဤအသားနိုင်ပြုတော့အတ္တမအမှုသည်ဘာဗလုန်မြို့အပေါ်သို့ရောက်ပါစေဟု၏လက္ခဏာယေရုရှလင်မြို့ကလည်းငါဤအသွေးသည်ခါလဒဲပြည်သားတို့အပေါ်သို့ရောက်ပါစေဟု၏လက္ခဏာခါလဒဲပြည်ဆိုတာလဲဘာဗလုန်ကိုပြောတာဗျ ဆိုရည်အငွေ36မှာတို့ပြည့်တွေ့ထာဝရဘုရားမိတ်တော်မူဒီကတင်ဤအမှုကိုငားစောင့်ပြီးတင်ခံရသောအဖြစ်ကိုငားပြန်ပေးပြီးဘုရားအပြည့်ဆီရမှာဘုရားဆင်ဘုရားမမေ့ဘူးတော့ဘုရားမမေ့ဘူးငားပြန်ပေးပြီးဒါကြောင့်ကျွန်တော်တို့ကလေဘုရားလုံနေတဲ့ဈာထဲမှာဝင်းမရှုပ်ဖို့သတိအရေးကြီးတယ်အရန်နားလဲတလူလူနဲ့ကျွန်တော်တို့တစ်ခါလေကြံ့ရင်ကျွန်တော်တို့ကအရန်တတ်တလူလူအရန်ကျွားတလူလူနဲ့ဝိညာဉ်ရဲ့အခြေအနေဝိညာဉ်လောကရဲ့အရာကိုကျွန်တော်တို့ဒီဇိုင်းမဖြစ်မလုံနိုင်မယ်ကျွန်တော်တစ်ခါလေကြံ့ရင်ဝေဖန်မှုတွေတိတ်မလုပါနဲ့ အခုဆိုပူတော်ဝေးဖန်လာတယ်။ဘုရားလူတွေကိုပြောင်းဝေးဖန်လာတယ်။ခရိယန်တွေ။ဝိညာဉ်လောကကိုသူတို့နားမလဲပဲသူတို့ပြောင်းဝေးဖန်လာတယ်။အခုလေခရိယန်တွေ။ဝိညာဉ်လောကမှာဘုရားဘာတွေလုံးနေလဲသူတို့သဘောမပေါက်ဘူး။အဲ့မှာမပစ်လဲသင်ခံရတော့အပြစ်ကိုကပြန်ပေးပြီ။သူဤပင်လေကို၎င်းသူဤဆန်းရွေတွင်းတို့ကို၎င်းငါခန်း60ရှိ။အခန်းငယ်36ကိုဖတ်တာပါ။နော်သင်ခံရတော့အပြုတ်ငါပြန်ပေးပြီ။သူဤပင်လေကို၎င်း သိအမ <ty> ှ maybe, ah ုက <te> so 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 ိုင no, so so ါစောက်တူတူတင်ခံရတော့ပြင်မှာပဲသူဤပင်လေကိုလကောင်းသူဤစမ်းရတွင်းကိုလကောင်းငါခန်း60နော်မင်းတို့ရဲ့စမ်းရတွင်းတွေမှာခန်း60ပဲဖရားပြောတယ်။ငါ38ဘာဘုလုံမြို့ဒီအမိုက်ပုံမြေခွေးနေရတွင်းအံအောွယ်ရာကဲ့ရဲ့တန်ပြရာလူစိတ်ဉာဏ်ရာချစ်လိုက်မင်းနော်ကျွန်တော်နည်းနည်းလျှောဖတ်လိုက်မြဲအခန်းငယ်58ကိုကြည်ရရေရှက်မြို့ကိုတိုက်ရရနေပြီတကားမြေတပြင်လုံးလိုက်ကြော်သောမြို့ကိုလူယူလေးပြီတကား ဘဘလုံမျိုးတီအပြီပြို့တို့တွင်အန်အောရာဖြစ်နေပြီတကားအတိုင်းနဲ့ပြည်နဲ့တိုင်းမှာမြန်မာနိုင်ငံကြီးကအခုအန်အောဆရာဖြစ်ဒင်းတိုင်းမှာเนาะကြီးချင်ဆရာဖြစ်လာတယ်အာလူတိုင်းလူတိုင်းပဇက်ဖျားမှာရှိလာတယ်အငွေ60နဲ့မှာပင်နယ်တီဘဘလုံကြီးအပေါ်သူတက်ရွေများစွာသောနှိုင်းတဖို့တို့သည်လွှမ်းမိုးကြပြီမြို့များတို့သည်တုတ်တင်ပေရှင်ရအရက်တွေးချောက်တော့လွေမည်ဖြစ်ကြ၏အဘယ်သူများမနေရလူသားတစုံတယောက်များထိုလန်းကိုမလျှောက်ရအငွေ64เนาะလူသားတစုံတယောက်များအဲ့ဒီလန်းကိုရှောက်လို့မရဘူး ဘာဘူးလုံးမျိုး၌ဘေလဖျားကူလေငါတယ်။ကြိညီကြီးမှာဖြစ်နေတဲ့အရာတွေကဘာကြောင့်ဖြစ်တာလဲဝင်မရှုံနဲ့ဘာဘူးဘာဖြစ်တာလဲဖျားသခင်ကဖျားရည်ကိုတရားစီရင်တာအာမင် future rama judgment ရောက်လာဘေလဖျားဆိုတာသူလေဘာဘူးလုံးနိုင်ငံရဲ့ဖျားဘာဘူးလုံးနိုင်ငံရဲ့ဖျားငါတယ်။ငါတယ်။သူမျိုးသောအရာကိုငါပြန့်အနေစီနေတယ် သူမျိုးတော်ရအောင်ငါပြန်သူမျိုးတော်အရာကိုအန်စင်ကြီးလူအမျိုးမျိုးတို့ဒီနောက်တပံသူထံမှာမစည်းဝေးရဗာလောက်တော့မနဲ့နောက်ဆိုရင်လူယော့ပါ့မြဲအဲ့ဒီကျွန်တော်ဒီစလုံးမဲ့တုံးလိုက်မြဲဘေလဖရာရဲ့အကြောင်းနေပါလူယော့ပါ့မြဲဘုရားဘာမှမရှိခိုးတော့အဲ့ဒီဖရာနောက်ကိုလိုက်တယ်ဘာသာရေးသမားတွေလည်းမရှိတော့လူယော့တော့တော့ဘုမမကိုးွယ်ဘုမမတော်တော့အဲ့ဒီចောင်းတော်တွေဘုမမရောက်တော့ ဘုရားကြာချင်မှာဘာလို့လဲအသက်ရှင်တဲ့ဘုရားပဲကြင်နေဘုရားရှင်စီလူတွေပြောင်းလဲရမယ်လူအမျိုးမျိုးတွေဒီနောက်တပံသူ့ထံမှာမစည်းဝေးရဘုရားအဲ့လောက် ठी လုံချင်ကျွန်တော်တို့လိုချင်တဲ့ desire တဲ့ဘုရားလိုချင်တဲ့ desire ပုံမြင့်တယ်เนาะ hallelujah ကျွန်တော်တို့လိုချင်တာတော့ justice ပဲကျွန်တော်တို့က justice တွေပဲကျွန်တော်တို့ကအပေါ်ရင် justice တွေပဲလိုချင်တာ majestic တာတွေကတသက်လုံးရှိလာတာအရင်လေ အမေဗာပြက်လာလေဖျားတခင်လုတ်ချင်တာတော့ဒီဖျားရှိမှာဘာသူမှမလာတော့အောင်ဖျားလုတ်ချမြို့ရိုးလဲပြုတ်ပြက်လျက်ရှိရပြီအငွေ65ပါငါဤလူတို့အငွေ65ကိုကြည့်အောင်အခန်းကြီး50တိအငွေ65ငါဤလူတို့ဘာဘို့လုံမြို့ရဲကထွက်ကြတော့သာရတ်ဖြားပြင်းစွာတော့အမျက်တော်မှာအသီးသီးကိုအတက်ကိုကင်နှုတ်ကြတော့ထိုးပြလိုက်ကြာတော့သတင်းကြောင်းစိတ်မပြက် ကြောက်ຫນန့်ခြင်းမရှိကြနဲ့တနစ်တက်တနစ်သတင်းချားရလိမ့်မည်မင်းချင်းတယောက်ကိုတယောက်လူွ่ยဘာဖြစ်မလဲဘယင်းနေမင်းနေအာနာရှင်နေတယောက်နဲ့တယောက်တယောက်နဲ့တယောက်မတော့ပါနဲ့တယောက်နဲ့တယောက်ຫຼຸດပြီးတော့ညင်းစေခြင်းအမှုရှိလိုက်ဒီယောက်နဲ့တယောက်မတော့ပါနဲ့အာနာလူမြမနိုင်မှာမပါဖြစ်ခဲ့တခစ်နဲ့တခစ်အာနာလူရကြတာဘိုးချုပ်တယောက်ကປီດူတွေကိုຈ້ານແນ နောက်တရားတော့တက်နောက်တရားလည်းပြီးတော့နောက်တရားပြတ်တက်တင်းပါဘယ်တော့မှမကြောက်ခဏဒီတော့တက်တင်းပါပါလဲဆိုတော့မြန်မာနိုင်ငံမှာလည်းဒါမျိုးရှိတယ်အငယ်50ခုမှာထိုးနောက်မှာဘာဘုလုံမျိုးနိုင်ထုလုတော့ရုပ်တုစဉ်တုတော့ငါသည်ဒံပေးတဖြစ်ဘာဟောဒါံပေးပြီလက်နှစ်ဖျားဟောပဲတယ်။ရုပ်တုတွေဘာဖျားထံပေးပြီရုပ်တုတွေဘာထံတပီလုံးမိန်မောတွေ့ဝေ၍ဟာဟာမပြတ်ပါလေမိန်မောတွေ့ဝေရမယ်နေရောက် သူရဲပေါင်းလို့ဒီမြို့တဲမှာလဲလျက်တေးကြတော့အချိန်ရောက်လေဒါကြောင့်ကျွန်တော်တို့ဒီမှာရှင်းညီကောင်မတို့မှအားလုံးဒီနေ့ဖီးယားက breaking into pieces အပိုင်းအစဖြစ်ကုန်ဘာဘာအပိုင်းအစတွေလဲစာဒန်နိုင်ငံမြန်မာနိုင်ငံမှာခက်အဆက်ဆက်အုပ်ဆိုးတဲ့စာဒန်ရဲ့ strong boy တွေစာဒန်ရဲ့ strong man တွေအားလုံးစာဒန်ရဲ့ power တွေမြန်မာနိုင်ငံမှာအကုန်လုံး break ဖြစ် break every change up အပိုင်စားဖြစ်ကုန်လာလူးယာဟာလေလူးယာကျွန်တော်ဒီနေရာမှာဒီအချိန်မှာသင်နဲ့ကျွန်တော် prophetic declaration လုပ်စေချင်တယ်ကျွန်တော်တို့ဟာဘယ်နိုင်ငံကမှမဟုတ်ဘူးဖရားသခင်ရဲ့နိုင်ငံ ਆ ဖြစ်တယ်ဒီနိုင်ငံကိုဖရားအတော့ပြန်လွတ်ယူဖို့တို့လာတာပြောကြည့်အောင်ညီမနိုင်ငံကိုငါတို့ကဖရားအတော့ပြန်လွတ်ယူဖို့လာတာအာမင်အာမင်အဲကြောင့်လေ ပဲ那病裡夠吞扣肺針內嘛著咯吞呢勒沒墜နိုင်沒撲幫နိုင်ဘာဘလို့လေລາတို့ဟာအမှောင်နိုင်ငံတွေကိုပြန်သေးပို့လာတာဟိုအလင်းနိုင်ငံတွေကိုခေါ်ွားပို့လာတာသူတို့နေတလုံးတွားတယ်ကျွန်တော်တို့မလုံးနိုင်ဘာဘလို့လေတလုံးတွားတယ်ဖြစ်တာနေဘာပတ်သက်တွားရည်တယ်တိတာဝါရှစ်မှာပတ်သက်မှုရှိပါယသူတို့ရဲ့စိုးထိုင်နေပတ်သက်တွားရည်ဒါကြောင့်မလို့ရုသဘာပြောလဲနောမီ ကိုယ်တော oh yeah. ်သွားလေရာဆို جماعه လိုက်ပါပြီလေဟာဒီမှာဒီလိုပြောပြီနော်ကိုယ်တော်သွားတဲ့နေအောင် جماعه လိုက်ပြီဘာဆက်ပြောလဲသူကကိုရောဖရာဟာ جماعه ဖရာဖြစ်တယ်ရူတာကမောမအမျိုးနတ်ဖရာကိုကိုယ်တာဒါမဲ့နော်မီကထာဝရဖရာကိုကိုယ်ကိုယ်တာ तू ဘာပြောလဲ جماعه ကိုရောနောင်းလိုက်မယ်တလုံးတဝရနေဖြစ်ပြီဘာလို့လိုက်ဘာမှပါလာပြီလေဝါရှစ်ပါပါလာကိုရောဖရာ جماعه ဖရာဖြစ်ပြီအဲ့ကျွန်တော်တို့ဟာ ဟာရီနဲ့ဘလို့ပူပေါင်းမိနေတည်းလဲဆိုပါအယံဆင်ကြဖို့လိုတယ်အခုကာလမှာပို့ဆိုးတယ်ခုကာလမှာယုံကြည်သူတွေရဲ့ဒီဇိုင်းနေမဖြစ်ရင်1ဖြစ်သွားကြီးကျွန်တော်တို့အာမင်ကျွန်တော်တို့ဟာအယံကိုပိုင်းခြားနားလည်ပြီးတော့တန်ရှင်းသောဝိညာဉ်တော်တကူနဲ့နိုင်ငံကိုယေရှုနာမအားဖြင့်စာဒန်လက်ထရရဲ့ဖျားအုပ်အတွက်ပြန်လူယူဖို့ဖြစ်ပါတယ်ကျွန်တော်တို့ဟာဖျားနိုင်ငံတော်ကိုကိုစားပြုတဲ့အန်ဘက်ဆာတွေဖြစ်ပါ တန်တမန်တွေဖြစ်ကြပါလေ You are ambassador of Christ you are from Christ embassy ဒါဟာခရစ်တော်ရဲ့တန်ယုံပါပါလူတွေခရစ်တော်ရှိွယ်လာပါစေလူတွေခရစ်တော်တန်ယုံကိုလာကြပါစေလူတွေခရစ်တော်ထံမှာလာပြီးကြောင်းနေကြပါစေအလင်းတော်အတွက်ကိုစားပြုရအောင်စပြီးတော့ကျွန်တော်တို့ဒီချိန်မှာခဏလောက်ကျွန်တော်အသင်နဲ့အတူတူမြန်မာနိုင်ငံအတွက်မြန်မာနိုင်ငံမှာစတဲ့ခက်အဆက်ဆက်ကကြီးစိုးခဲ့တဲ့ power တွေကိုဖျားသိမ်းဖြတ်စည်းပစ်ဖို့အတွက်အားလုံးကျွန်တော်နဲ့အတူတူနော် shut down စီချင်တယ်ဆိုတာလို့ အလုံးပြောပြချင်ပါတယ်အလုံးအတူတူကအတူတူကဆိုတော့